ဘုရားရှင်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 ဘုရားရှ
ဝတ္တနဘဂဝိဘာကနဲ့ဘုံမကိုတော်ရာဤစီဒေါနိမေစိန်သာလီမောင်အောင်ကျော်တို့မပြည့်ချော်ဤမဆုပိစံသာမေမောင်စောရဲ့နောင်တိလမြစ်တန်တောင်မြေမြာမှာဓမ္မပူဇာလူတော်ကို73သိန်းလူရန်မှုတို့အလုံးမောရလာဘုံမှုတို့လက်ခံပေးပါရန်တရားပါတယ်ဆက်လက်၍ဥယျာဉ်ပရိသာပင်တကယ်တတော်ဝင်9000ချမ်းနဲ့ပြီလူတော်မှုတော်အလုံးဝရနာဘုရားလက်ခံပေးပါရန်တန်ကြားပါလေ။ကိုယ်တော်နဘာမိပါများနဲ့ခေမောအကိုမမများအားဖြင့်ဆွေးရဲမင်္ဂလာမတ်တွင်လမ်းမတော်လူတော်မှုတစ်ချက်ပြေနော်ဘုရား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 သာဓုသာဓုသာဓုအောင်ငယ်ငယ်ဘုရားရှင်ဒီမြင်ကြီးတော်ဆုံးတင်ရောရည်စွေတော်ရင်မင်းဒီသစ္စေမြေရံပုံမျိုးမှာသစ္စာရောဘာသာရဓမ္မဝိမံတော်ချက်တဲ့လူရမှုတော်အနုမောဒနာဘုရုကလက်ခံပေးပါရန်တန်ကြားအပ်ပါတယ်သောတာရည်ရသကောင်းဝင်အဆောင်ဆုံးတတိယတက်ခန်းဆံမှာတော်ပြုံးကြီးတော်တည်ရင်တို့ခင်မာညိုယောဂီများကစုပေါင်းကမြတ်ခုကိုရံကုန်မြို့မှာသစ္စာရမဟာသာရဓမ္မပိမံတော်ချက်တဲ့သိဉ္ဇူနာမှုကလူမောရာဘုရားလက်ခံပေးပါရန်ပြန်ကြားအပ်ပါတယ်ဒီမှာပြပြသောဥပ္ပဒုတော်များရှင်တို့အားဖြင့်သမီးတော်ကျင်တွင်အမှတ်930သောခေမာဗိနံမြောက်ဗလာမမြို့နယ်မှာဓမ္မပိမံတော်ဥတော်ဝင်ချက်နှစ်သိန်းဤမှုတို့အားအနုမောဒနာဘုရားလက်ခံပေးပါရန်ဝန်ကြားအပ်ပါသည်ကိုယ်မင်းမမောတဲ့ဒီလေမင်းမင်းမိသားစုမှာဓမ္မဗိမာန်တော်ချက်နှစ်သိန်းလူများမို့တော့သမောဒနာကိုပြုတာလက်ခံပြုပါရစေ။ကိုယ်တော်ဘာဝင်ဒီဘာဝင်ဒီတော့ခွာရင်ခင်မုန်းဦးနေဆိုတာမောစုတုနဝိဇေရောမြတ်၏မိသားစုတိုင်းနာမည်160ကိုရံကုန်မြို့မှာသစ္စာနေအောင်မဟာသာရဓမ္မပိမံလူတော်ဝင်ချက်တဲ့လူတော်မှုနဲ့အတူဘုရင်ပရိသတ်ရဲ့လူတော်ဝင်အလုံးမောရနာဘုရားလက်ခံပေးပါရန်ကြားပါတယ်ဆလေတော်စံဒီတော်ဆလမောအလုံးမစ်စေဒီမနီအောင်ရန်ကုန်မြို့မှာဥယျာဉ်ပရိသတ်နဲ့နှစ်မိနစ်လည်းသောဘုရားဝင်ချက်တဲ့ဉာဏ်မှုတွေအနုမောဒနာဘုရားလက်ခံပေးပါရန်ပန်ချာပါတယ်ဆက်လက်မှာပဲတော်တည်တော်ဥသောဘူဥအောင်မြို့နဲ့မိသားစုနဲ့ဝေလုံမားမြတ်ဆရာဘန်နီနီအောင်တာမောင်ချမ်းမြေမိသားစုများအနုမောဒနာဘုရားလက်ခံပေးပါရန်ပန်ချာပါတယ်
ုချင်းစိန်ဒေါ်ကြီးစိန်မြတ်သာရမုံမြို့မှာကုရင်ပရိသတ်တွေတစ်တည်းနဲ့တရားတော်လူတော်ဝင်ချက်တည်းလူရမ်းမှုကဓမ္မရဘုံကလက်ခံပြပါရန်တရားအပ်ပါလေစင်ယုံဆိုင်ရှုသမလည်းဘုံမြတ်ဓမ္မဗိမာန်သူတော်ဝင်ချက်တသိကျတန်မှုတွင်အနုဝရဏဘုံမူလလက်ခံပြပါရန်ပန်ကြားပါれ
ရမကြီးစီချင်းမှာပြုလုပ်ကတော့ဇန်လူစုမလို့ပါရန်နဲ့ရှိရှိဝဲနေစရုံးလာအချိန်မြောက်ဓမ္မရန်ဒီဘုဂုံးဤဘက်ကနာလင်းညာလုတ်တဲ့လုံပြီးစေရက်သူရိယာစကံပေါ်ရင်ဤယနေ့ချောင်းရက်ပြောင်းတော့မြန်မာနှစ်ဆန်းတရက်နေ့ယနေ့ဘုန်းတိုင်းဘုရားမှုရှိတော်ကံမဘေယုံတို့ကသမိုင်းပြည်သာတိသာတော်ရန်အခြင်းမြတ်ဘုလို့ကိုအာယုံယူ၍ဗလာလူဝိညာဉ်ရှိပြီကအလုံးစုံကိုသာဆက်ကတော်ညာသည်ဗာမီရှင်ကုသိုလ်ရှင်ကြီးများပါဓမ္မတန်တိဆရာတော်ဘုရားဤသာဓမီဓမ္မတန်တိရှင်တွေကသံဃာဓမ္မဆရာပမတနာဆရာဓမ္မတန်တိဃာယကရှင်မြတ်အောင်ပင်ကလည်းဘုဟုထွန်းရှိဘဝတော်ပြန်အောင်ဟောဤဥသိစုစေနိတိကိုယ်လုံးချင်းအားဤစေအရှင်သူသာတာအရှင်ဆုံးမြတ်နဲ့တာကြီးမောင်သူရာဆုံးမတဲ့တဲ့မြေမောင်လင်းလင်းမြတ်မိသားစုဆောင်းလုံးချီပါလက်ကုံးတို့နေမှာအလုံးစုံတို့ကိုကြံလင်းသိဦးဝင်းပိုင်းဇမတော်တန်တန်းချီပါဒနာကူညီနေသိသမီးမတ်ကြီးဖြူပိုင်းမြေမောင်သားစင်ကြီးသမင်းငယ်မတ်ခင်တင်စာဖြူပိုင်မိသားစုအမေဘုရားနဲ့ဘုရားတင်ကြီးလမ်းရှိရကွန်းခွားရီမြန်ကုန်ပြုတ်နေမှာနေစွာအလူတော်ငွေချမ်းတစ်ဆက်တစ်သိန်းကြီးချက်တို့ကိုဒါရသူကြီးများရှိပြီကလူတန်းတို့ပူဇော်ကြခြင်းဖြစ်ပါတယ်ဘုရားဓမ္မပိမတော်လူတန်းကြတဲ့ဘာမရှိဘူးလို့ရှင်ကြီးများမြန်ကလာမတ်ခင်ဗမ္မတော်ဖြင့်ဥယျာဉ်ပရိသတ်ဖြင့်တက်ပင်ဓမ္မဘုရားပြပါလို့ဘလောက်ဆက်မဲ့လူတန်းများတဲ့ပါရမီရှင်ကုသိုလ်ရှင်ကြီးများနဲ့အတူရဝိယကိင္ကိဒီဘုရားတော်နာကြောက်လာကြတဲ့ဘုရားစံကြောက်လာကြတဲ့အာလုံတော်တို့ဘောင်းဘောင်းတို့ဟာယနေ့ဘုရားပိုင်ဘုရားများကျေးဇူးဆက်ဝန်ကြားပြီးတရားတော်ကဒီနာတော်ကတန်ယုံပါဠိတော်ပရိစ္ဆာသမုပ္ပါဒာနဲ့ခန္ဓာဝကတန်ယုံပါဠိတော်သစ္စာတန်ယုံပါဠိတော်ဓမ္မသင်္ကေတပါဠိတော်နဲ့မဟာသရိပတ္တနာသောဝိသုဒ္ဓိပံပါဠိအတ္တပဒာနေဝိသဝနိကဥပရိကန္တသပါဠိတော်ကုံညာတဝဒေဝသုဒ္ဓသုတ္တဝေခြေခံ၏ကျေးဇူးဆောင်ကြအတော်မေဇိကတေပြင်းမာလာအမတ်ရဲ့တရားတော်ဒီတရားတော်ကကြည့်ကိုမောကြဗလာစစ်တဲ့ဒီမှာတရားပိုင်းရှင်ဖြစ်တော်မူသောသုံးတော်ကတရားသမီးမြတ်စွာဘုရားရှင်တော်မြတ်ကြီး၏ဘုံတော်ကိုအာယုံပြု၍နမောတဏ္ဍသုံးချေဖြင့်ရှစ်ခုပူဇော်ကတော်လကြပေါင်းစုI don't know if she didn't shut down.
ရတတိယာတို့ဖြင့်စေချမ်းသာတဲ့ထိုင်ဒီဟောကြားတဲ့တန်တော်ဘုရားဓမ္မများကိုအားယူကြပါစေမတော်ပင်ဆက်လက်နိုင်မှတ်နိုင်ကြပါမည်အားလုံးရောဂီပေါင်းတို့တော်ပါမည်ဒီနေ့ဥစဉ်တို့သံတော်ရဲ့ရှိစေတဲ့ကုန်းနဲ့ မြန်မာပြည်ဟောဟာပေါ်တာတက္ကရာမြေပြောင်းနေစဉ်80ရက်ဒီ23ရက်နေ့သူမြတ်တဲ့ပြည့်ရက်အချိန်ကသမယနေ့ဒီနေ့ဥစဉ်တို့ရမတော်ရတိဘဝိကကျောင်းတိုက်ကြီးအတွင်၌စူပေါင်းလူလာရံတဲ့ရှင်ဒီဝေကြီးပထမအချိန်ဇန်နဲ့ပါလာဇေယနေနိုင်ခြင်းမှာပြုလုပ်တော်စရုပ်ကအချိန်မြောက်ဓမ္မရတိမိုးဝိပဿနာတရားစကံဝေကြီးဒီ ယနေ့ချောင်းရပြောင်းတော်တဲ့အကြောင်းကျိုးတိုက်ဆိုင်တဲ့ရှင်သာသမယမှာအလုံးစုံတော်ကောင်းမွန်လို့ခါနေရာတိုင်းတိုင်းကျေးဇူးဆက်ပေးပြီးမြေဒီမနိကေရရှိဘုရားရဲ့ဟောတော်မူခဲ့တဲ့ဥပဒိပန္နတာပါဠိတော်၃ရက်တောင်ပဲဒေဝဒုတာတုတ်ကိုချီးမံပြီးတော့နန္ဒကျေးဇူးတော်ရှင်အရဟံသုကျေးဇူးတော်ရှင်ဘုဇံတော်ရဟိကတော်၉ရက်ဆယ်လာ ဆောင်းစေတခုနဲ့မှာဇာတော်ပြန်ဟောတော်မူတဲ့ယမမင်းစကံဆွေးနွေးကံနဲ့မရေတုခမြာခရယောဆိုပြီးတော့ဇာတော်ပြန်ကဒေဝဒုတာတုတ်ကိုရှိပြန်ပြီးတော့ဟောခဲ့တဲ့တရားကိုယနေ့ဒီတော်တော်ဓမ္မသံဃာတော်များနဲ့အားလုံးသောသာနာမြတ်ဝိသကရှင်ဇာတိများပါဝင်တရားတော်များမှာကျောင်းတော်အကြောင်းမှာလူတကာတို့မှာများနဲ့ဒေဝတာဘုဒ္ဓလာဌာန သာသနာ့ပစ္စယလောကအသိဝင်လူရှင်ကြီးများနဲ့အတူအလုံးသောသူတော်ကောင်းပေါင်းတို့အားနေရာတိုင်းတဲ့ဘက်တော်ကျေးဇူးဆက်ချင်ရပါလိမ့်မယ်ဆိုတာဆရာတော်ကြီးပြီးတော့ပြောတဲ့အတိုင်းပါပဲအရိယာဓမ္မကိုမိမှဆိုလို့ပြောပါရဲ့အရိယာဓမ္မဆိုတာပစ္စယဓမ္မကိုဆိုလို့ပါဒါတော့ပစ္စယဓမ္မတော်တော်ကိုမိလျော့ခြင်းနဲ့ချင်းကုန်ပဲဆိုလို့ကတော့ အဲဒီအရှင်ဘုရားပဲကြည်လာမိလျော့တဲ့ပုဂ္ဂိုလ်တွေရဲ့ပွားရတာပဲဒီပါပါချမ်းရှင်။ဒါနိုင်ဓမ္မအာဓမ္မစာဘောဓမ္မဝိပါကိကအာဓမ္မဝိနည်းနဲ့ဒီဓမ္မပါပဲဒီတို့ပဲ။အဲဓမ္မဟာဓမ္မရဲ့လမ်းစဉ်တိုင်းပဲပွားတာပဲ။အာဓမ္မအာဓမ္မရဲ့လမ်းစဉ်တိုင်းပဲပွားတာပဲ။ဓမ္မဆိုတဲ့ကုသိုလ်ကောင်းမှုတွေပြုလုပ်တဲ့ကောင်းမြတ်တဲ့ဓမ္မတွေရှင်ဆုံးနေတဲ့ပုဂ္
လည်းပဲဒုက္ခတိဆိုတဲ့အပယ်လေးတော့အချင်းတွေရောက်သွားနိုင်တာ။အဲဒါအတ္တမောနိဗ္ဗာန်တိတိ။အတ္တမဆိုတဲ့မကောင်းတဲ့ဓမ္မတွေဆင်းဆုံးနေတဲ့ပုဂ္ဂိုလ်တွေဟာနိဗ္ဗာန်ရဲ့တော့အချင်းတွေပါရောက်နိုင်တယ်။ဒါဓာရီကဘာကြောင့်ကြားရလဲဆိုရင်နိဗ္ဗာန်ရောက်ခြင်းနဲ့ခြင်းကုန်လို့ပြောရရင်နိဗ္ဗာန်ရောက်ခြင်းနဲ့ခြင်းကုန်လို့ပါဗျာ။ဒီလိုကလူ့ဘဝတော့ရတယ်လူခန္ဓာတော့ရတယ်။ဒါပေမဲ့အကြောင်းအကျိုးအပေါင်းစုဟုတ်ဒီဟုတ်ဒီမှန်ဒီမှန်ဒီကျိုးရှိလို့ရှိတယ်။ဝိဘာမညာစစ်စစ်နိုင်တယ်ဉာဏ်ပညာတို့မှမရှိဘူး။ဒါလို့ရှိလိုက်တော့လူ့ဘဝရတာကတကယ်တမ်းလို့ဆိုတာအတ္တနဲ့တဏ္ဍာရီဇာနာတိတိမလို့တော့။ဒါကတော့အကျိုးရှိပြီမရှိဘူး။ဝိဘာမညာစစ်စစ်နိုင်မှာလူလူသုံးတာပေါ့ဗျာ။ဒါတော့ဘုန်းတော်ကကြားတာခေါင်းပေါ်ရုံနဲ့ဘောရရုံနဲ့စားတဲ့ရုံတိတ်တိတ်ဒီလောက်နဲ့လူလူပြောလို့မရဘူး။အဲ့အောင်ဆုံးစင်ပါဆရာတော်ဘုရားကြီးကဟာအိတ်တယ်ရောစမ်းတယ်ရောငါးမြအာယုကာမုံတရားကြီးဤဝဲတက်ရင်လေဒေါတုပြောလို့ရတယ်လေနော်အဲ့တော့အိစာကာမဆိုတဲ့ဒီသုံးပါးလူမမှုပြိဿနေတယ်စေတုံးတယ်လေတော့ဒီအိစာလို့ယောက်ျားတဲ့ဘောမှာတိပညာတရပါနွားတက်ဘုရားဆရာတော်ဘုရားကြီးဟောဒီစင်ပါဆရာတော်ဘုရားကြီးရေးဆက်ခဲ့တာကဒီလိုရှိရတော့တောင်းလေစားမယ်သိမယ်ပြောမယ်ဒလောင်လေးနဲ့ပဲပြီးသွားမယ်ဆိုလိုတော့ဒါဥစ္စုဝိမာနာပိတဝိကုဏမှာလည်းပါလာတယ်အဲဒါဥစ္စုကချိုးရကျတော့အာစားမှုနဲ့ခြင်းဆုံးတယ်ဒီအဲ့ဒီပုံကိုကြည့်မယ်ဆိုရင်တော့အဲစားမှုကောင်းမှုပြောမှုကောင်းမှုငါးပြအာယုကောင်းမှုရတဲ့ခြင်းကုန်လို့ကတော့အဲ့ဒီပုံကိုတက်တာတော့အာကြည့်မယ်ဆိုရင်လောဘနဲ့ခြင်းကုန်လို့အဲ့ဒါလူပိတာဒီလိုချိုးကျတော့လည်းချိုးလိုက်တော့လောဘနဲ့ခြင်းကုန်တဲ့ကတည်းကအဲ့တော့လူမရဲတာကျတော့ဖြစ်ခင်းလဲဆိုသူကြည့်လိုက်တော့ဘောဓာတ်ရဲ့အချင်းကြီးကိုဒီတော့ဒေါသတွေနဲ့ကျွန်တော်ချွတ်ချွတ်လောက်နဲ့မောဟနဲ့ချင်းဒီတော့ကြည့်ရတော့သူမင်းမောပြီးတော့ဒီလောက်လေးနဲ့ပဲချင်းကြီးကုန်သွားမယ်ဆိုရင်သူတော်ဟောင်းဒီအဲ့ဒါပဲတော့လူကလေးဆန်တယ်
။ဒါမျိုးရင်းဟောင်းမှာကုမလို့ရှင်ကုန်တဲ့တယ်။ဘာလို့ဖြစ်တဲ့လဲ။ဒါတော့ကုလုံးခဲ့တဲ့ဖြစ်ဟောင်းကိုပြန်လည်ပြီးတော့တောင်းရင်ကရှိတာ။ဒါတော့လက်နဲ့မှာတော့စက်နဲ့စူးစမ်းမယ်။ဒါကြောင့်လောဘကိုတုံ့ရတယ်။အာလောဘကိုဆက်ရပြီ။ဒါတွေကိုစဉ်းစားရှိသူတော်ဘာကြီးများတော့နှုတ်ပြီးဆက်ပြီးနှုတ်ဆက်ပါတယ်။ဒါတော့လောဘကိုတုံ့ရမယ်ဆိုလောဘဆိုတဲ့ကိလေသာတည်ကြည်နေနှုတ်ခရ။အာလောဘဆိုကုသိုလ်တရားနဲ့ဆက်ရတယ်။ဒါဓမ္မသရောင်းလို့ဆိုတော့နှုတ်ပြီးဆက်ပြီးနှုတ်ဆက်ပါ။ရှိကိုဆက်တဲ့တရားကကုသိုလ်တရားနဲ့ဆက်တာ။ဒါနဲ့ကသောတာကိုဆုံးရပြီးအာသောတာကိုဆက်ရတယ်။နှုတ်ပြီးဆက်ပြီးနှုတ်ဆက်ပါ။ဒါနဲ့အောင်မလို့ပုံပြပြီးနှစ်သိက်ကိုကျူဆုံးပြီးတော့ရှောင်းလန်းနေတာ။မောဟကိုလို့ရပြီးအာမောဟကိုဆက်ရတယ်။နှုတ်ပြီးဆက်ပြီးနှုတ်ဆက်ပါလိမ့်။ဒါအောင်ဆုံးလို့ရှိစားလို့များကဆုံးမပေးတဲ့ဆရာတော်ကြီးဆုံးမပေးတဲ့ဆုံးမတဲ့အာသုံးလုံးဆောင်ဥအောင်စင်ရဲ့နော်ဒါကအာသုံးလုံးဆောင်ဥဆိုတာကအာလောဘအာသောတာအာမောဟဘာပြောပြောသူများတွေဆိုပါပြောတာအာနေလို့ပြောတာနော်အဲ့ဒါဘာလဲအာလောဘအာသောတာအာမောဟပြောပါလေအာလောဘအာသောတာအာမောဟကျေတော်လို့ဘယ်နဲ့ပဲလို့ဟုတ်ခဲ့ပါတယ်ခုအညာဘက်မှာနှစ်သိက်လက်ဆောင်ပြေးပါလေနော်ဒီနေ့တည်းလက်ဆောင်တော့အာသုံးလုံးဆောင်ဥအောင်စင်ရဲ့တော့ဒီလိုဒီအာသုံးလုံးဆောင်လိုက်တော့အာလောဘဆိုတဲ့ပုဂ္ဂိုလ်တရားတွေများတဲ့ပုဂ္ဂိုလ်တွေဒီလိုအာရောဒဆိုတဲ့မေတ္တာတရားတွေများတဲ့ပုဂ္ဂိုလ်နောက်တော့အာမောဟဆိုတဲ့ပညာတရားတွေများတဲ့ပုဂ္ဂိုလ်ဒီနေ့တွေ့ချုံရတဲ့ဘုခြင်းတို့ကနာခြင်းတို့ကသိခြင်းတို့ကသိဝရတဲ့ယတိကိုရောက်ရရင်ဆိုတာအာမောဟပညာတရားဆောင်တော့အဲ့ဒါတော့ပရမတ္ထာကူတာပြောပါလေပရမတ္ထာကူတာပြောပါလေပရမတ္ထာကူတာဒါပရမတ္ထာကူတာကျောင်းကျိုးအကောင်းဆုံးဟုတ်ပြီမဟုတ်ဘူးမှန်မှန်တည်းကျိုးရင်ပဲဝေဘာပိုင်းကစစ်တဲ့နိုင်ဉာဏ်ပညာနဲ့ပြည့်စုံအဲ့တော့ပရမတ္ထာကအဲရလူလေးမျိုးရှိတဲ့နေရာဒါလည်းရှိတဲ့လူပိတ္တလူငယ်တာလူကလေးစံပရမတ္ထာကအဲ့မင်းတော်မှာအာလောကဒုတိယတော်ဟောင်းတယ်အဲ့ဒီလေးမျိုးမှာဘယ်ထဲမှာပါပရမတ္ထာကပြောတာဘယ်ထဲမှာပါပရမတ္ထာကနည်းနည်းမှမလျှော့ဘူးနည်းနည်းမှမလျှော့ဘူးနော်ဟဲ့ဒါနည်းနည်းမှမလျှော့တဲ့တော်တော်များဖြူမြန်ဘယ်ထဲပါလဲပရမတ္ထာကုလားပြောပါရဲ့ပရမတ္ထာကုလားဘုရားရှင်ရဲ့အကြောင်းတရားကိုနားရအောင်လားအောင်ဆုံးရဲ့ဒီမမြအောင်လားဘုရားရှင်ဘုရားရှင်မှတ်သိမှတ်တဲ့ဝေဖန်တဲ့ဉာဏ်ဆွမ်းရည်တရားကိုသိရအောင်လားသိရပါတယ်ဒါကိုလည်းသူရဆန္ဒတော်ဘာရောက်လဲသိရပါတယ်အဲဒီတော့ဒီလိုကောင်းလို့ဆိုတော့ဘုလိုဘာလို့တော့လောကသံတွေဒယာမယာကုလူကာရုဏိနဲ့ဂျုံဖို့ဆိုတာအမှန်တမ်းမှခင်ရလာတယ်မနုဿတဘောတောသောလောကသံဃာယိယုဝါဒုက္ခန္တာရောက်ဆိုတာအမှန်တမ်းမှာခေလာတယ်။ဒါကြောင့်တော်တော်ဗျာမဘာတွေကယနေ့တော်မှာယုဝါဒုက္ခန္တာရတဲ့အချိန်မှာမိမိရဲ့ပိုင်ဆိုင်တဲ့အခြေအနေကိုကျုံညိုပြလိုက်ပါလေ။နောက်ဘဂဝတိတဘောတောသောလောကသံဃာရှင်ရံတို့ရဲ့ဖြစ်ကိုရောက်ဆိုတာအမှန်တမ်းမှာခေလာတယ်။ယနေ့တော်မှာသံဃာတို့ရင်းဒါတော့ရှင်သာမဏေကရှင်ရံတို့ရဲ့ဖြစ်ပေါ်တယ်နော်။အဲ့တော့ဘုရားရှင်ကိုယ်တော်မြတ်ကြီးတော်မှာတော်တော်လေး၄သိင်ရှင်တဲ့တော်ပါတူတဲ့ပါရမီပြည့်တဲ့နေရာယဟန်ဘုရားဥဘွားလည်းရခဲ့တယ်နော်ဒါတော့ကျတော့ဒီယဟန်ဘုရားရောက်လို့ဆိုတော့အမှန်တမ်းမှာခင်းလာနောက်ပြီးတော့တော်တော်တို့ဒရာသမတိကုံလောဘလောဘသမေဒရာတရားနဲ့ပြည့်စုံမှုဆိုတာလည်းအမှန်တမ်းမှာခင်းလာတယ်ယနေ့ဒရာတရားတွေရှိလို့ဒါနတွေလည်းလုပ်တယ်ပြည်ကမြန်ဆောင်စီနဲ့သမဏဝိပဿနာပြည့်တယ်လုပ်ငန်းတွေလုပ်နေတာနော်ဒါနောက်တော့တော်သတ္တမသဝနတိကုံလောဘသူတော်ဘုရားသာကြောင့်ဆိုတာဒီမှာဓမ္မခင်းရတယ်။ဒါသူတော်ဘုရားဆိုတာ။မြတ်သောသစ္စာဓမ္မကိုနာကြတဲ့ဆိုတာကအရိယာဓမ္မကိုမိမာဆိုလို့ပြောပါရဲ့။အရိယာဓမ္မကိုမိမာဆိုတာ။ဒါပေမဲ့ဒီမှာဒီကတော့နာမယောရှင်တော်နဲ့ကြည့်တာ။ဒီကွယ်တဲ့လူတော့ဖြစ်တာပဲ။ဒါတော့ပြည့်ပြည့်မိသားစုနဲ့သူ့ရဲ့မျက်စိနဲ့ကြတာ။တွန်းလိုက်လာလိုက်ဆားလိုက်တွန်းလိုက်လှုပ်လိုက်ရှားလိုက်ကျော်လိုက်ပွားလိုက်မောလိုက်ကျော်လိုက်။အဲဒါနဲ့ပဲတရားတာရှင်ကိုတွန်းလိုက်မနမုန်ရေကမြန်မာပြည်ပေါ်လာတဲ့ဆရာကလုံးဆရာကလုံးကလည်းပြောလိုက်ပါလား။ဘာညာမိုးချုပ်ပြီဆိုတဲ့ကလေးလုံးနဲ့ပဲသူလေးကြီးကပုံနေပေါ်လာတဲ့အခါအိတ်လိုက်။ဒါတော့မနမုန်ရေကမြန်မာပြည်ပေါ်လာတဲ့ဆရာကလုံးဆရာကပြောလိုက်ပါလား။ဘာလဲ။ဒါတော့လည်းကြီးမြတ်ပြီးပြည်ပြည်ပြည်ဒါတော့ကပုံနေပေါ်လာတဲ့အခါအိတ်လိုက်မနမုန်ရေကမြန်မာပြည်ပေါ်လာတဲ့ဆရာကလုံးဆရာကပြောလိုက်ပါလား။ဒါတော့ပြောလိုက်ပါလားအိတ်လိုက်ကမနညာမိုးချုပ်ပြီးရှေ့ဟဲ့ဟဲ့ဟဲ့ပြောကြ။ဒါတော့ပုံနေပေါ်လာတဲ့နာမည်ပေါ်လာတဲ့အိတ်နမုန်ရေကမြန်မာပြည်ပေါ်လာတဲ့ဆရာကပြောကြတော့ကျေနော်အဲ့ဒါ၄စီရဲ့ဆက်လို့လည်းရှင်းကုန်သွားတယ်။အဲ့ဒါရှင်းကုန်သွားတဲ့ပုံပေါ်တချို့မှကုသိုလ်တရားအကုသိုလ်တရားရှိတယ်။ဒါတော့ဘုရားရှင်ကတော့မကြီးကမကောင်းမှုဆောင်ကောင်းမှုဆောင်ပြောင်းစိတ်ကဒါလည်းကုသိုလ်တရား။ဒါတော့အကုသိုလ်တရားတွေပြန်တတ်လို့ဒါလည်းကုသိုလ်တရား။
သူငယ်မွန်နေပါတယ်စားမှာပြီးပြီးရင်ချိန်တိုင်းအိတ်ပါတယ်အဲပြီးရင်သားသမီးနဲ့ပစ္စည်းဥဒ္ဒါငါပြအရင်ကောင်းမွန်ရတဲ့ဒိုင်းနဲ့ချိန်ကုန်လို့ရတယ်ဒါနဲ့သူတနည်းတာဒိုင်းနဲ့ချိန်ကုန်သွားတဲ့အဲ့ဒီပုဂ္ဂိုလ်ကအာဟုစရာဥဒ္ဒါမရှိဘူးဒါလည်းအာဟုစရာဥဒ္ဒါမရှိလို့ပေါင်းမင်းကြီးမှာလည်းကြီးလိုက်တော့ဘုတံဝေကရရားနေတာလည်းမက်တို့ဤတမန်တော်လည်းသူ့ဘဝကြီးမှာရှိအဲ့ဒါဒေဝဒုရသုသာမက်တို့ဤတမန်တော်အာဟုကဇေလိသရောလို့ဆိုလို့ဒီမှာတွတ်ပေးထားတယ်ဒါပေမဲ့အဲ့ဒီတမန်တော်ငါ့ကိုတွေးတယ်တွေးတယ်သိတယ်သူသိတယ်သူသိတယ်ပြန်များတမန်တော်တွေတွေ့ပြီးတွေ့ရတော့ဩဒါကလို့တရားပြနေတာပါလားဒါကြောင့်ဒါတွေကတော့သူ့ကိုတရားပြနေတာပါလားမသိဘဲနဲ့မေးလျော်ခြင်းနဲ့အချင်းကိုဒါကြောင့်လောကကြီးကကြီးတဲ့ဘောင်းကတည်းကမကြီးတဲ့ကတည်းကဒါတော့ရာလို့ကြီးတဲ့ဘုံဘုံဘုံဒါတွေကတောင်ဝေကပြွယ်နေပါလားဒါတွေကတောင်ဝေကရရနေပါလားဘုံကလို့ကြီးတဲ့တော့ဘုံဘုံဒါတွေကသူ့ကတောင်ဝေကတရားကြီးပြေးတာပါလားအဲ့တော့ဝိလျော်ခြင်းနဲ့ရှင်ကတော့အရိယာဓမ္မကိုဝိနေတယ်။ဒီလိုဆေရဝိညာဉ်တရားကြုံလာလို့တဲ့ခမရတို့ဒီတိုင်းနေတိုင်းဘုရားကမှတ်ခဲ့တာကခန္ဓာဘုံကိုမြင်ရအောင်ဆိုတာခန္ဓာဘုံကိုမြင်နေလဲရပြီ။အဲခမရတို့ဖြစ်နေတဲ့ကဒိဋ္ဌိနဲ့လဲတာတဏှာနဲ့လဲတာရောပါရဲ့။ဒိဋ္ဌိနဲ့တဏှာနဲ့လဲတာ။ခန္ဓာတို့ဆိုတာဘာနဲ့လဲတာ။ဒိဋ္ဌိနဲ့လဲတာ။ဘယ်လိုပြောဘာနဲ့လဲတာ။ဒိဋ္ဌိနဲ့။ဒါကြောင့်ကခန္ဓာငါသမီးပဲဆိုတော့ခန္ဓာနဲ့။ဒါကဖြစ်နေတဲ့ကနော်။အဲ့တော့ငါစားဖို့ငါတော့ငါလာဖို့ငါနေဖို့မတိုင်းဘူး။ဟာတင်္ဂမနဲ့ဒီငါဆိုတိတိနဲ့အလုံးလုံးနဲ့အဲ့ဒါအချားနဲ့လှဲ့တာဒီနေ့နဲ့။ဒီနေ့ပါ။အဲ့တော့ငါမြတ်အားဖြင့်ကောင်းကောင်းတရားတွေချင်းကတော့တဏှာနဲ့လှဲ့တာ။ဘာနဲ့လှဲ့တာ။တဏှာနဲ့လှဲ့တာ။ပြန်လှဲ့နေတာပြည့်ရတဲ့လားဒီတိုင်းက။ပြည့်ရတာ။ဒီနေ့နဲ့လှဲ့နိုင်တဏှာနဲ့လှဲ့တာ။ပြောခိုင်းတယ်။ဒီနေ့နဲ့လှဲ့နိုင်တဏှာနဲ့လှဲ့တာ။ဒီတရားကခန္ဓာကိုပါရောက်နိုင်တာ။ပါရောက်တာ။ဒါဖြစ်တော်ဝင်မှာမမတတ်တာ။ဘာမေသာဝိပရိသဉာဏ်မှာအဟုံဝေတာစိတ္တဇဉ်မိတို့တာယတိရေစီဝါယိဤတခါကြီးရှင်ကုန်သမ္မာနေပါတရားကြောင့်တော့ပြည့်ပြည့်ဝရောက်တဲ့ခါမှာဩငါ့နဲ့တရားကြီးလောကရာခြင်းချင်းငါ့နဲ့တရားပေါ်လာတယ်မပွားများလဲရခြင်းငါဒီတရားစံကဝင်နိုင်ရောက်တဲ့ဝင်ရှိရတဲ့တရားစံတွေလည်းမဝင်ခဲ့ရခြင်းချင်းငါဒီတရားပေါ်လာအားထုတ်ရမယ်ခွင့်ရည်ရှိရတဲ့နဲ့ငါလေးအမှတ်ထုတ်ခဲ့ရရင်ချင်းဆိုပြီးတော့နောင်တကြီးစွာနောင်တစွာနောင်မရတော့အဲဒါကြောင့်တောင်းလို့စလို့နောက်တစ်နေ့မှာဒါမျိုးကြုံပြီးတော့တရားစင်စားဝင်လို့ဆိုတာမပြောမှန်းလို့မရဘူးမရပါဘူးခင်ဗျာဒါကြောင့်လဲဆိုတော့ဒီခန္ဓာကြီးရတယ်ဒါချင်းမင်းတင်သွားတယ်ခင်ဗျာဟာတင်သွားနိုင်တာတကယ်လို့ဒါနောက်နေ့ဆိုတာတရားစင်စားဝင်ချင်းပါတယ်ဒါကြောင့်ချင်းမလို့ဒီယောဂီတွေကနောက်နေ့ကိုပြန်မလာဘူးဩတင်ဝင်ရတယ်အဲဒီကြီးတော့အဲဒီနောက်နေ့တော့ဟာတရားစံဝင်ခြင်းကဒါဥပိ္ပခာကြီးအဲရံမှုမချောက်ဘူးလေ။ဟောဆရာတော်တင်ရရပြထားတယ်။ဘုဒ္ဓဘာသာရေးအမျိုးကြီးပဲနော်။ကဲတော့ဒီနော်။ဖြည့်ကြည့်တဲ့တော်တော်တော့ဒါကြောင့်ဆွလို့လေချင်းချင်းသိနိုင်တာပဲ။ဒါကြောင့်မတေရမီပါရမီငါဒီရှေ့မှာတော်လိမ့်မီပါတိထက်တဲ့တော်ကိုလောရမယ်နော်။အဲ့တော့ဒီတော့ဒီတိနဲ့လည်းတဏှာနဲ့လည်းလိုက်ဒါရင်လည်းပဲရှင်ကုန်တို့ကတို့တော်မီဒါညနေပိုင်းဆရာတော်တိုင်းခေါ်တာလေတို့တော်တို့ယထာ90ဆိုပြောတယ်အဲ့ဒီယထာဘောတက်ဖို့တော့မဟုတ်ဘူးလေဆရာတော်တိုင်းရဲ့ဟောဒါညနေပိုင်းတို့တော်နာကြားပြီးဥတ္တရိပုဏ္ဏမှာယထာဖြစ်တယ်ဆိုတော့ဒါတော့ဒီတရားဘောတို့တော်ယထာဘောစီးဖို့မပြောတဲ့တော်လေးအဲ့တော့တက်ဖို့တော့မဟုတ်ဘူးဆရာတော်ကြီးကနောက်ဆုံးပြိဋိဘံဆက်ဆက်ခန္ဓာဝင်ချက်ပြီးတော့ကျေးဇူးတော်ရှင်ဘုဆရာတော်ကြီးကဘာမှတော့လဲဆိုရင်အဲ့ဒါခင်ဗျားတို့တော့တဲ့ငါကျေးဇူးရထားကြီးကထောက်ခံနေတယ်မိကန်ဆဲဆဲတဲ့ကျွန်တော်လေးအစလောက်တိုင်းလမ်းလေးမှာသုံးပါဆက်နော်အဲဒါကလည်းလူများလေရထားကြီးကထောက်ခံနေပြီဆိုတော့ဇာတိသစ္စာဓမ္မတွေပြည့်ပြီးတော့ဇာတိခန္ဓာကိုချက်နေသုံးပါတယ်ဒါတော့ရထားကြီးကထောက်ခံနေပြီနော်တဲ့ပြောအမိလိုက်ရတာရထားကြီးကထောက်ခံနေအမိလိုက်ရတော့တဲ့မိကန်ဆဲဆဲတဲ့ကျွန်တော်လေးအဲဒါကလည်းလူစဉ်ကိုကျေးဇူးရှင်မှုဆယ်တော်ခန္ဓာကဓမ္မကိုပြီးပါတာနော်အဲဒါလူစဉ်တို့ဘုရားရှိခိုးတော်ဓမ္မမတော်ဒါဆရာတော်ကြီးမိခဲ့တဲ့မိမတော်လေးဆရာလာမိခဲ့တဲ့ဆရာရဲ့မိမိပါဒီစတော့ဒီမထားမင်းကြောင့်နောက်ကျမှဆရာတော်ကြီးကိုခန္ဓာဝင်ချက်တာပေါ်ဟုတ်ပါလားဒါတော့ဟုတ်ပါလားဆရာတော်ကြီးခန္ဓာဝင်ချက်ဆိုတာဟာတို့မလုပ်ကြရလို့ချင်းအဲကြောင့်တို့တော်ကလို့ဆိုကိုလဲပဲကစေတဲ့တိုင်ကဘာထွက်ယထာကြီးထွက်ပြောရရင်ယထာကြီးပါအဲအဲ့ဒါသိခန့်နေတဲ့ယုံကြည်ယထာကပြုတ်ကြရတဲ့ပြုတ်ကြပါဘာလဲမသိအောင်ထိုးပြန်နေတဲ့ယောဂီရဲ့ကအဲအဲ့ဒါယထာဘိညာတော့
်ကြောက်ရတာပါညာအဲ့ဒါသတိရတာပြောမှာနှစ်ပေါက်ရှိရတယ်ဘောကနေငယ်ကောင်းတယ်စစ်တာရတာဘိမ့်မဲ့တဲ့ရှင်ဆိုရင်တော့ရတာကိုတက်နာသလောက်ဘယ်လိုလားဟုတ်ပါဘူးဒါဒိဋ္ဌိနဲ့လည်းလဲတက်နာနဲ့လည်းလဲဟာလက်နေလို့ကတော့တောင်းနေတော့ဆုံးသိငံကြီးအိယာကျတော့ဟိုမှာယမမင်းရဲ့တမန်တော်ကလာခေါ်တော့မယ်ဆိုတော့ယမမင်းကတော့တင်ရပြေရရှိတော့ယမမင်းကိုမိုက်တမ်းပြီးခံတာနေရာတော့မှာတောင်းတမိနဲ့ပစ္စည်းဥစ္စာဘာပြအယုံအမှုရတယ်ချေဆိုးရတယ်မိုက်တာဟိုမှာယမမင်းရဲ့မိတာမောင်းမောင်းလို့ရက်ပတ်တယ်မိလို့ရက်ပတ်ကြမှာဒါတော့သာတိပိဒုက္ခသစ္စာကလေးလေးများများတွေ့ခွေရတာကျွန်တော်တွေ့ခွေရတယ်ဗျာဒါတော့တွေ့နေပြတော့ဩကလေးလေးကငါတို့တရားတတ်တယ်လေးလေးကမြန်တမ်းမှာဟောပြတယ်လေငါတင်းတို့လည်းပဲကျွန်တော်တို့လည်းဒီနေ့ဇာတိဒုက္ခတွေခံရမယ်ဇာတိရဲ့ဒုက္ခတွေအမှန်ကြီးမှလုံးလုံးလက်ရှိရနေပြီးတော့စားနိုင်ကျွန်တော်ရှိရနေတော့နိုင်ဘူးဒါတော့ကိုယ်တိုင်ကိုယ်ရအမေဖွင့်ချင်မှစားရတဲ့တော့ဝါကိုယ်တိုင်ကိုယ်ရချင်တဲ့ပါနေရတယ်လေးလေးကလှုပ်ရုံနဲ့လုံးတယ်သွားတယ်နော်ဒါတော့ရှင်တဲ့ပုဂ္ဂိုလ်ထဲမှာပက်လက်လန်းပြီးတော့ဇာတိဒုက္ခတွေအဲ့တော့ဒီပြန်မှန်တော့မှာဒီကလေးလေးလည်းပါတယ်နော်တရားပြဘာပြတရားပြတရားပြပြင်ပြန်ရတော့တယ်ဒီလိုကသမိုင်းသားတွေ့တော့တွေ့ခဲ့တာညိုးချုပ်တွေ့ုံနဲ့တွေ့ခဲ့တာပါဗျာတဲ့ကျုပ်မေးလို့ရှင်နဲ့ရှင်ကုန်ခဲ့ရပါဗျာဒါနဲ့ဇမမီးကသူ့ရဲ့စာရထဲမှာဘယ်လိုရေးတာပြောပြောပါလေတရားမေးချက်ကပြင်းပြင်းပါပြောရရဲ့ရပါမယ်ဆရာမတ်ပါအောင်နော်အဲ့တော့ဦးဇင်းတို့မန္တလေးမှာဟောတဲ့တရားလေးရှိတယ်တရားဆောက်အောင်ပါတာအဲ့ဒါဆောက်ရတာဦးဇင်းတို့ဟောတဲ့တရားလေးကအဲ့ဒါဦးဇင်းတို့လူငယ်လေးများလို့သင်တာဒါလေးကိုတော့နည်းနည်းလေးဟိုခေါင်းစဉ်လေးခေါင်းပေါင်းလေးပြလိုက်တာချစ်မြင်သစ္စာတရားဒါတော့ချစ်မြင်သစ္စာတရားဆိုတော့အောက်ကတိရတော့ဟာပုံးရလားလူမတ်တဲ့လူတရားဟောပါတော့ဒါနဲ့သူကပြောတော့နောက်တရားဝင်လေးပြီးလေးပြီးတော့ဒီကအဲ့ဒါပထမဆုံးဆောက်လို့လေအခြေဝိပဿနာသစ္စာတရားဝိပဿနာအထောက်အမဲအခြေဝိပဿနာသစ္စာတရားအဲဒီသုံးခုလေလေလဲပြီးတော့အနောင်သာလုပ်တဲ့ကဖြစ်တာယတိညာရှင်သိက္ခာဟောကြားတဲ့တရားတော့အခြေဝိပဿနာသစ္စာတရားတော်လေဘယ်လဲညတော့ကုန်ပြတ်ပါလားနော်ခုလည်းသိစားလေးမှတ်တော့ပြောလို့နော်မိလျော်ခြင်းနဲ့ခြင်းကမှဆိုနော်နတ်တို့ရဲ့ပြမှန်နဲ့မှကလေးလေးရောမပါဘူးလားပါပါဘူးကလေးရကတော့နေတိုင်းတရားမပြောင်းလားကြည်ရတယ်မှာမေလိုရင်ကြည်ရတယ်မှာဒီလိုရင်ကြည်ရတယ်မှာဘုလေးဦးရီလိုရင်ကြည်ရတယ်မှာခြေလုံးရဲ့ဒုက္ခတွေဒီလိုခြေလုံးရဲ့သဏ္ဍာန်ပေါ်မှာအီလောင်ပြင်းထန်တဲ့ဒုက္ခတွေတရားရတာကဝိဇာဒနာတန်ချက်ကပူဆောင်ပေးလိုက်တော့ဝိဇာဒနာတရားနှစ်ပါးကပူဆောင်ပေးလိုက်တယ်ဒါတော့ဒုက္ခတွေခံရတော့အိုးမေလိုရင်ကြည်ရတယ်မှာကလေးရကရပြတယ်နော်ဒီလိုတရားပြောရင်ပြန်ရတော့တော်တော်များများရှိတယ်ဩဒါကတော့တို့ရဲ့သားလေးပဲတို့ရဲ့ပြည်သူလေးဘယ်လောက်နေမှချင်းကုန်ပြီးတော့မေးလျော့ချင်းနဲ့ချင်းကုန်ပဲပြောရရင်မေးလျော့ချင်းနဲ့ချင်းကုန်ပဲအဲ့ဒီကနေကြည့်တော့ဒီကလေးလေးဒီနေရာလာတဲ့ဆက်တရက်တွေနဲ့အဲ့တော့ခန္ဓာကိုယ်ကပြောင်းလဲလာတော့စရာရဲ့ဒုက္ခဘာရဲ့ဒုက္ခစရာရဲ့ဒုက္ခစရာဓမ္မဗေဒနာနတ်တိတော့ဒီဘိညာဉ်တို့ဆိုရင်တက္ကငါးဒီဥဉ္ဇသောတရားရှိစီဥဉ္ဇသောတရားကိုကျွန်တော်ဆန်နိုင်ရဲ့ဤသို့ဒီချင်းမပြည့်စင်ရင်ပေါ့များအားလုံးပြရမယ်ဒီတော့စရာရဲ့ဒုက္ခကြီးပြတယ်အဲ့ဒါဒီပဲအဲ့ဒါဒေဝဒီကတော့မက်လို့ရီတမန်ပြောရဲလေမက်လို့ရီပါပြောပြောပါလေမက်လို့ရီပါရှိတယ်ဆွေးနေဒီဘွားတွေချုပ်ပြီးနေတွေ့နေဒီတော့မိမိရဲ့ကောင်းမင်းတွေမှာတွေ့နေရတာစရာရဲ့ဒုက္ခတွေနော်ဒူကြီးကံပြတ်တမ်းမှာဟောပြတတိုင်းဟာတင်းလို့လည်းပဲရှင်လို့လည်းတနည်းပုံရလိမ့်မယ်ဒီတော့ဒူကြီးတရားပြတော့ဘုမမမိုက်တော့ဘူးလေမောင်းမောင်ရဲ့ရုပ်ဝင်မှာသူကြီးသူဟာချုပ်လွယ်ဝတယ်ဗျာအဲဒါဆိုအဲ့ဒီသူကြီးကိုဒီဟောငါပူချင်းလို့ရမျက်နှာကဘာမေးဘူးအမောင်ရဲ့ဖြတ်တာမှာစိတ်ကူးလေးများပေါ်ခဲ့ရတော့အဲချုပ်မပေါ်ခဲ့ပါဘူးဗျာပူချင်းတန်လို့ဟုတ်ပါဘူးအားလုံးကြောက်ပါရဲ့ပူချင်းတန်လို့ဟုတ်ပါဘူးဒါနဲ့ဒီမှာမင်းကသူ့ရဲ့မနက်မှာဒီဟောမိချက်ကပြင်းနေမှာလားအမောင်ရဲ့မိချက်ကအမောင်ရဲ့သားနဲ့လည်းဆိုင်လို့သမီးနဲ့လည်းဆိုင်ဒါကမောင်ရဲ့ဆွေမျိုးသားချင်းနဲ့ဆိုင်တယ်။အမောင်ဆွေဘုံမြတ်တင်တာလေ။မောင်ရဲ့ဇနီးနဲ့လည်းဆိုင်တယ်။ဒါကမောင်ရဲ့မိဖြစ်ကိုအမောင်ကိုယ်တိုင်ခံရတယ်။အမိရဲ့မိဖြစ်ကိုအမိကိုယ်တိုင်ခံရတယ်။ရှောင်လဲလို့ရတယ်။မရပါဘူး။မေးလျော့ခြင်းနဲ့ခြင်း။ပြောရရင်မေးလျော့ခြင်းနဲ့ခြင်းပေါ့။ဒါနဲ့ရှိစက်သွားတဲ့ပုံ။ယာတိဒုက္ခပြတာနော်။အဲ့မှာယာတိဆိုတာဒါနဲ့လက်တွေ့ပြန်မှန်နဲ့မှာပါတယ်နော်။အဲ့တော့လက်တွေ့ပြန်မှန်လို့ဆိုတော့တို့ရက်ွက်ထဲမှာရှိတယ်၊နေရာထဲမှာရှိတယ်။
ဒီလိုချဲ့တော့ဒါပြီသူနဲ့မပြီသူပြီသူပါပြရတယ်เนาะအဲနာရှင်နေလို့နာတာဘယ်လောက်နေပြီဥမချီမှမင်းရနေတာယာတိဓမ္မောပြီးယာတိနာတိတော်ဒီဘိနေမစ္စဝိဓမ္မဗိနာတုသမငါဒီနာရှင်သမောတရားရှိဒီနာရှင်သမောတရားဘုလိုလိုစံနိုင်ရင်ဒီသူနေနေမပြတ်စင်ပေါ့များအလုပ်ပြရမယ်ဒီနာရှင်တို့ပါလေเนาะအဲ့ဒါပြနေတဲ့ချိန်မှာဒီလိုကမမိုက်သားကိုမိတာပဲအမော်တွေ့ခဲ့တာတွေ့ပါလေဗျာဟာအမော်အဲ့ဒီတွေ့ရတာမှာယာရီရဲ့ဒုက္ခကအမြဲတမ်းရှိမှတာဒါလည်းပဲယာရီတို့ရပေါ့မယ်အမောရဲ့စိတ်ကူးထဲမှာပေါ်ခဲ့တာကျွန်တော်မေးလျော်ခြင်းနဲ့ရှင်းပြပါရစ်ဗျာမေးတာကအဝိဇ္ဇာမေးတာဘာလဲကျွန်ရပေါ့မှာပြောခဲ့တာကဝိဇ္ဇာကျွန်တော်ပေါ့ပြီးတော့မေးလျော်ခြင်းနဲ့ရှင်းပြပါမယ်ဗျာပြောနေရမှာဘင်းကြီးကအမော်လေးမိချက်တည့်ပြင်းမှာအဲ့ဒါရှိရတော့ကျွန်တော်နံပါတ်၄ပြန်ထပ်ပြီးတော့အမော်လေးရဲ့ရက်ွက်တယ်ကပူးရောင်ပုတ်ကွန်းလေးပဲအလောင်းပေါင်းကြီးဒါတော့ကြည့်ရတော့ဦးစင်းတို့ခုနှစ်ရက်ဒါတချို့ဆိုရင်၃ရက်စိုင်းပြီးအဲ့ဒီမှာခန္ဓာကိုယ်ကြီးကကြောင်းလဲတယ်ကြီးအမှန်ကြီးရတဲ့ပေါင်းနားရည်ရတာကားတယ်ဒါတော့ကြည့်ရတော့ကိုယ်ရောင်နေတဲ့အလောင်းပေါင်းကြီးဒါအဲ့ဒီမှာဒေသကြီးကသူ့စိမ့်ပြီးတော့စမ်းတော့သူသေးကြီးကမြတ်တမ်းမှာဟောပြတိုင်းလာသင်တို့လည်းပဲကျွန်တော်တို့ဒီနေ့တရားလေးပဲဒါတော့ကျွန်တော်ရက်ွက်တယ်မှာသူသေးကြီးတွေ့ဟောအောင်မလုပ်လဲဒီနေ့တရားမှာအဲ့လည်းဒီနေ့သိရမှာအချို့ကဦးဇင်းတို့ဒါလေးတွေကကြည့်ပြီးတော့ဟောသိခြင်းပြန်လို့သိတာတော့မပြီးတာနော်မှန်လားလားလက်တို့ကြီးတမန်တော်ထဲမှာသူသိလဲပေါ့အဲ့တော့ဘုရားရှင်ဘုရောမကြီးကငါဘုရားရှင်ဆိုတော့ဒီတရားဟောတယ်ဆိုတာကအဲ့တော့ငါဘုရားရှင်ဘုရောမကြီးခန္ဓာဝဉာဏ်လို့လည်းပြီးတော့အလုံးစုံသတ္တဝါဝိညာဉ်ရဲ့အရိယာဉာဏ်မှာမိမှဆိုဟောတယ်ကြီးနိုင်ရောမှာသူသိကြီးဒါတော့အချို့ကဘုရောလို့ဟာဒီတော့ကဦးဇင်းတို့သူသိတွေ့တော့တွေ့တာလေဒီလောက်နဲ့ပဲရှင်းဆုံးလိုက်တာဟောသိခြင်းကလို့ဥမာမိမိမှာတော့မောင်တွေ့ရင်သူတွေ့ရပါဗျာဟာငါလည်းပဲအပြေလို့ရသွားမယ်အမောရဲ့စိတ်ထဲမှာအရိယာတွေမှာရှင်းဆုံးတယ်ပေါ်ခဲ့တယ်အဲစုံပေါ်ခဲ့ပါဗျာဒါနဲ့ဒီတော့ပါလေမေးချက်ကအဲဒီမှာအလုံးစုံမေးချက်ကအဲဒီမှာတချို့ကျတော့အတုမကိုအင်းရှိဖြတ်သွားတော့မကြိုက်တာလေမှန်တာတော့နော်နောက်ပြီးတော့ဆိုတော့ချုပ်ကြီးရည်သားတွေမှာဆိုစေးရုံစည်းကမ်းမှာဒီရောက်တည်နေဆိုရင်ပြန်တဲ့အကျဉ်းချုပ်ရောင်းတာကြီးဟာကျွန်တော်တို့စီကပြောတော့တဲ့ချင်းကြီးလို့ပါအဲ့ဒါနဲ့ရပ်ပြရပါတယ်အလုံးတိုင်းဟာတို့ရွာထဲမှာတွင်းတော့မင်းရွာထဲမှာပဲထားဒါတော့ရွာထဲမှာပဲလားသူတကယ်လို့ရွာထဲဝင်လာတော့ရွာနာလေးအဲ့တော့အလောင်းကောင်ကြီးကိုရွာထဲကိုတည်လာတယ်တည်တဲ့ပုဂ္ဂိုလ်ကိုရွာထဲကိုတည်လာဘာနာအဲ့ဒီအယူဆကမှန်လားမှားလားအလုံးပြောမှန်လားမှားလားကျင့်ကြည့်တဲ့ကောင်တို့နေတိုင်းကြတဲ့ကောင်တို့စားတာချက်တွေဝက်တွေငတ်ပြီးတော့ဟဲ့ဒီနေ့အင်္ဂလိပ်ကြီးတွေလားကျင့်ကြည့်သလိုတော့မှန်တယ်တဲ့ပြန်မှာရင်ခဲတင်လိုက်ချက်ချက်နာခဲ့တာမှန်ချက်ချက်နာရေကောင်းစေးပြီးပုံမှာအတုမမသားချင်မှာအဲ့အဲ့ရဲ့မင်းမပေါင်းလို့ကြားတယ်နေတိုင်းကြတဲ့ကောင်တို့စားနေတာအရှင်းကြီးကအေးပါဘုရားသူ့ဘာလားအတုမအတုပါဘုရားသူ့ဘာလားအတုမအတုပါဘုရားနေပါချက်တယ်ဘုရားကျေနော်အဲ့ဒါကျေနော်ဒါကဥစ္စလုံမလေးကကျုံရတဲ့ခါပြုတ်ရတယ်နော်အဲ့ဒါမလေးကဥစ္စလုံကအင်းလေးတွေကအဲ့ဒီတရားကိုပြီးတယ်ဥစ္စအင်းလေးတွေကလည်းဟာတဲ့ပြိဿကြီးအတရားတော့အဲ့စီတော့အကောင်းဘယ်လိုလဲလဲဟာပြိဿကြီးအောင်အစီတော့အကောင်းအမှန်တော့သူကတော့စလို့ပြောတာသူပြန်နော်အဲ့ဒါအမှန်ကတော့တေတော့အကောင်းလားတရားဟောလို့တရားဟောနေလူတေသွားတယ်ကျေနော်အဲ့ဒါလည်းနော်အဲ့ဒါကတရားဝင်တယ်အဲ့မှာဟောကြပါအဲ့လိုပဲမောပေါ့ပြီးတော့ဒီတော့တရားကြီးနှလုံးသွင်းပြီးတော့သူသူစွလိုက်ကြတာရုံရင်းစံချက်တစ်ခဏဖြစ်လိုက်ဒါပေမဲ့ဒီမှာဟောတယ်ကြောက်တယ်နှလုံးသွင်းတယ်နော်ဓမ္မရီကပြောခဲ့တာလေသင်္ခိုရဏနိပ္ပတ္တနိပ္ပတ္တာဒါတော့အကောင်းဆုံးသောသင်္ခိကတရားတရားဟောတဲ့တရားကိုနားပြီးတော့အကောင်းဆုံးဖြစ်တယ်နံပါတ်၄ကတရားရဲ့ဖြစ်တော်ပါတယ်ဟောတဲ့တရားနားပြီးတော့အကောင်းဆုံးသောမနက်တော့နံပါတ်3ကတော့ခန္ဓာခေါ်တဲ့တရားကနာပြီးတော့သိအကောင်းဆုံးဆုံးသိပြီရှိပိုင်းတစ်ခုကတော့ဘုရားလို့သိတယ်ပြောနေတယ်ခက်ခဲလေးဘယ်တော့ဘုရားတရားခေါ်တဲ့တရားဘုရားလို့ဆိုတော့ဒါချမ်းလို့များတယ်နောက်တရားရဲ့ဒီတော်ကတော့ခေါ်တဲ့တရားကသိမသိကြဘူးဘယ်တကယ်လို့မြောက်သူတို့ဒီမှာကြည့်လိုက်တဲ့ခါကျတော့ဒါရံဖို့ဆိုပိုစိတ်မချဘူးဘယ်တော့ဆက်ပြရလဲဘုရားကြည့်တဲ့ဘုရင်သွားပြီးကားပြိတ်ပြီးတော့ခါအာဥဒိတာဒီနေ့ကတော့ပြောပြမယ်။ပြောပြမယ်။အာကားပြည့်တယ်မရောက်ဘူး။အတိမော
တော့ဘယ်လိုလဲနော်ပြန်ဘုရားဓာတ်ရဲ့ဟောတဲ့တရားကိုနားပြီးတော့အဲ့ဒါတော်တော်လို့သိရင်လည်းပဲအောင်းမသောသိပြီဆိုတာဒါလည်းမရဘူးဘုရားရဲ့ဓိတော်ကဒါလည်းမရဘူးနော်အဲ့ဒါရှင်ရရဲ့ဘယ်ပါလိမ့်ပြီးတော့တရားကိုဖွင့်ထားမှာပေါ့ဘုရားအဲ့ဒါတရားကိုကျွန်တော်ကိုဖွင့်လိုက်တယ်ကိုကသိခဲ့ပြီးတော့ကိုကတကယ်အားကိုပါအဲ့ဒီတကယ်နဲ့အဲ့ဒါဖတ်ဆက်ကြမှာတော့မှာနော်အဲ့ဒါဘာလို့ဘုရားဆိုပြီးတော့ဒါကဘယ်ကြမှာနော်အာယံပြောင်းပါတိတ်ကြောက်ဆက်ပါလို့နော်ဟဲ့ရောအဲ့ဒါလည်းသိတော့မသိကြဘူးအဲ့ဒါတော့မိပက်လက်နဲ့ပြတ်မယ်ဆိုတော့မသိကြဘူးကဲကြည့်လို့မသိရတရားဟောလို့ဖြတ်လို့မရဘူးဘုရားပြောတာကဲကြည့်နော်အဲ့တော့ကြည့်နော်အဲ့ဒါကြည့်ဆိုတော့ဘယ်ကြောင့်လဲသိမသိကြဘူးသိကြတော့ခန္ဓာဟောတယ်ပြောပါရဲ့ခန္ဓာဟောတယ်ခန္ဓာကြီးကံရတန်းမှာဟောရနေလိုက်ပါဒီကနော်ကြီးကတရားမဲ့တရားခဲ့တာတရားတရားတို့ကျွတ်ရှင်ဘုရားတွေဒါကြောင့်ဥလာဘုရားတို့တရားဟောနေတာအဲ့တော့ဘုရားတို့နှစ်နာရီလေးပဲခန္ဓာကတရားပြတ်တယ်ဘုရားကြည့်ရခန္ဓာဝင်ရင်အောင်ဆိုတာဒါလည်းရှင်နေပဲကြည့်ခဲ့အောင်နေရတယ်ဘုရားပေါ်လာလို့ဆိုရင်ခန္ဓာကချမ်းပြတ်တရားပြတ်တရားပြတ်ခန္ဓာဝင်ရောက်ရှိရဥမာရှိဘူးလေအဲ့ဒါအင်းနေတာပေါ့သူတို့အဲ့ဒီဟောလဲဆုံးလဲဆုံးတာဥဒ္ဓေကျေးဇူးတင်လို့လို့တဲ့သူတို့ပေါ့တရားနဲ့ကျေးဇူးဆက်တဲ့သူ့ရဲ့မိကြီးကဥဒ္ဓေကိုနာပြန်ဒါတော့ပြပြလို့ဦးဇင်းတို့အဲ့ဒီမှာတော့တို့ဒီဒေသကတော့ခုတော့ဘောင်ပိုက်တွေရှိပါတယ်။အဲ့တော့လည်းဘာလို့လဲဆိုတဲ့ကတော့ဦးဇင်းတို့မျောအောင်ပို့တာနော်။ဒီလိုဆိုတော့ဘောင်ပုံကြီးကိုရိုက်။ရိုက်ရမှာပောက်ပြီးပေါက်တာ။ပေါက်ပြီးပေါက်တယ်အဲ့ဒါမျောအောင်ပို့ထိုးလိုက်တာဘောင်ပုံကြီး။ဘယ်လောက်ဒီဝင်နေတာပေါင်းလဲဆိုရင်အင်မတန်ချမ်းသာတယ်နောက်ဆုံးသေးရင် please ဆိုခလေးနဲ့လာရ။ဒီလိုဘုံတော်ကြီးတွေပိုင်ပါတယ်သူစိတ်ရဲ့ဥစ္စာတွေရှိပါတယ်။ဒါပေမဲ့ဒီသစ္စာထက်ကြီးခန္ဓာစုရေစာမိစာရေစာကျိုးတရားစမှာပို့အဲ့တော့ရှင်လည်းနောက်ဆုံးဒီကနေ့တရားပြတာဒါတော့ဒီလည်းဒီတော့ဒီအလောင်းမှာတို့သူတို့ရဲ့ထုံးစံရာပြေစုံလေးနဲ့ပြေစုံလေးနော်ဘောတော်ကြီးနဲ့ပါညီပါရကိုင်းနဲ့ပါညီပါရအဲ့တော့ပူဝဲထားတဲ့ဒီကိုယ်တိုင်းနဲ့ပါညီပါရသူတို့နော်ဟာပူဝဲထားတဲ့ကားကောင်းတိုင်းနဲ့ပါညီပါရအားလုံးထားရအားလုံးပါရဲ့ရှင်သွားလို့ရပစ္စည်းစုထိုင်ပြောရရဲ့ပစ္စည်းစုထိုင်ဒါကြောင့်မလို့ဆိုတော့ဘုရားမင်းတရားကြီးရဲ့ပြောလို့ဆက်ဖြစ်တဲ့အမကြီးဖြစ်ပေါ့နောက်ဆုံးသူ့ရဲ့တည်ငြိမ်ပြီးနောက်ဆုံးတရားစာတွေမှာ trolley ပေါက်နေမှာရေးပါတာနော်ဒါတော့သူတည်ဆုံးတဲ့ခါမှာတဲ့ဒါတော့သူ့ရဲ့လောင်းမှုကိုရိုက်ပါလို့ပြောလက်ထပ်ပြန်မထုတ်တာဒါတော့ဒီအဲ့မှာမကြီးဒါတို့ရဲ့ဒီကနာဥပေါ်ဘူးတဲ့ရှင်မင်းကနေပြီးတော့ပါလာမိတာရှိခဲ့တဲ့စိစိတ်ကြီးယာလူတွေအာနာတွေပါပါတယ်တခုမှရှိသွားလို့အာလုံးလက်ပလာနေတယ်ဇာလုံးကလည်းပြန်သွားတော့တယ်အချိန်တန်းမကြည့်ဘူးနောက်ပြီးတော့သူလူငယ်တွေဒီနေ့ငငယ်ငယ်ဖြစ်နေတာဒါမြမရောက်မှာပါလို့ဥပေါ်ကတရားပြတာနော်နောက်ဆုံးသူဘာမှယူသွားလို့မရဘူးအဲ့တော့ရှိတဲ့လူသူတို့မြို့ဝတယ်မှာလက်ပြီးတော့ဟာလက်ထဲမှာကျွန်တော်ဥပေါ်ပါအာမရှိပါလို့ညာပါနော်ဆွေကျော်ဒီနေ့လူငယ်ရင်းနှက်တဲ့အိုင်ဘုံကိုဒီလိုပါလဲဆွေကျော်ဒါတော့ဆွေကျော်ကမိခင်နာ please အားလုံးပြီဒီနေ့လူငယ်တွေဆိုတော့အနစ်သက်ဆုံးပါရဲ့အိုင်ဘုံဒီအိုင်ဘုံတွေဒီနေ့ကလဲဆွေကျော်ကသူ့ရဲ့နောက်ဆုံးတည်နှံစာမှာတဘုရားမလာမဟုတ်တော့ Christian ဒါတော့သူ့ရဲ့သံဃာသူ့ရဲ့စာလုံးတွေတိတ်ကောင်းအားရတော်လေးကျွန်တော်အရာအလုံးထားခဲ့ပါကျွန်တော်ဒီရ ID နေပညာကိုကျွမ်းပြင်စွာဒီထွင်ခဲ့ပါတယ်။ဒါပေမဲ့ကျွန်တော်ပြင်နိုင်တော့တဲ့ရောဂါပဲဖြစ်တာ။ဘယ် ID နေပညာမှာကျွန်တော်မတင်နိုင်ဘူး။ကျွန်တော်စိတ်ရဲ့ဥစ္စာတွေရှိရင်ကျွန်တော်ကပြည့်စုံတင်ထားနေတာ။ကျွန်တော်ပြင်နိုင်တော့တဲ့ရောဂါပဲဖြစ်တာ။ဘယ်စီးစင်ကမှကျွန်တော်မတင်နိုင်ဘူး။ကြီးမလုပ်နိုင်ဘူး။ကျွန်တော်ကချမ်းရဲ့အတိုင်းဝိုင်းတွေပြည့်စုံရင်ကျွန်တော်ကပြည့်စုံတင်ထားနိုင်တယ်။ကျွန်တော်တည်နေတော့တဲ့ပုံတော့ပြန်စားတော့ဆုံးပါကျွန်တော်တည်နေတော့တဲ့ယောဂဝိဒါကိုရှင်းတာကျွန်တော်ရဲ့အတိုင်းဝန်ကြီးကျွန်တော်ရဲ့ဆွေဆိုးတွေကတရားမှကျွန်တော်ကိုခေတိုင်းတယ်သူကကျွန်တော်ကိုလာခဲ့ပါလေကြည်စမ်းဟဲ့တော့ကသူငွေကြီးတွေစီတင်ဥစားရင်ကျွန်တော်တည်တဲ့ဆရာဝန်ကြီးကကျွန်တော်ကိုခေတိုင်းနေခင်ထားခဲ့တယ်ရှင်နေကျွန်တော်ကိုဘယ်သူမှမခေတိုင်းပါဘူးဒါနဲ့ပဲစိတ်ရောနောက်ဆုံးဘီလီယံတတိယတော်နဲ့မြေကြီးပေါက်ပေါက်ကျပြီးတော့ဆုံးသက်သွားတာ။ဒါကြောင့်ယနေ့ကျင့်နိုင်တဲ့ဓမ္မကတော့ဥစ္စလို့ရဲ့ထေရဝါဒဗုဒ္ဓဘာသာပဲရှိပါတယ်။ခရစ်ယာန်မှာမရှိဘူး၊အစ္စလာမ်မှာမရှိဘူး၊ဂျိမ်းမှာမရှိဘူး၊ဘာသာမဲ့မှာမရှိဘူး။
ေတော့ဟိန္ဒူမှာပြည်ပြဝပြတတ်တာရှိဇေနေခြေရဝေတာဘုရားပါမှာဇေနေသရောင်းလို့ရှင်သုံးနေတဲ့မြတ်တမ်းမှာဆိုရင်မြန်မာနိုင်ငံခြေရဝေတာဘုရားပါမှာလည်းရှိတာပါတယ်။ဒါကြောင့်သရောင်းလေးအဲ့ဒီဓမ္မကိုခုကလေးကရှင်သုံးတာဖြစ်သွားတာ။နောက်ဆုံးတည်လွန်တဲ့အခါမှာအရာတော်ဒါကြောင့်မလို့ဘုရားတော်ကဒီခန္ဓာဝိညာဉ်ကတည်လွန်သွားပြီဆိုရင်ဘုရားတော်ကဆိုတော့ဘာမှအနှစ်သာရရှာမြန်အယုဒီကိုတောင်းလာသည်အကျော်ပြိုင်ပြိုင်ချင်းအသာနိမိမုံချေတာအပြင်းကအရေးပါဒါလောက်နဲ့တော့မှအိပ်ရောကုန်နေဘုရားလက်လက်ရှုလိုက်တာဟမ်ဘာလိုက်တာလဲဘုရားဘာလိုက်တော့ဒီကလူချင်းကဘုရားတော်နေအဲတရားကိုနာကောင်းလို့လားမမိဘူးမမိဘူးပါဗျာအဲတော့တရားကိုမှတ်သားရချင်မှုမလိုဘူးလားဟုတ်ပါဘူးအဲဒါလေးမှတ်သားဘုရားကြီးကျေးဇူးဆက်ပါလေလို့ပြောတယ်အဲတော့ရှိရတဲ့ဘုရားတော်အဲတော့ဒီခန္ဓာဝိရပြည့်နေမပြောတော့လက်ပံတော့ဘူးတန်မှုအနှစ်သာရှိတော့ဘူးအဲ့လိုပြောတဲ့အခါမပြောတော့မှတဲတာလေကျုပ်ကသိရင်မော်ဒင်နာချက်ပေါက်လို့လာဘယ်လိုပြောလဲမလည်းမနော်လည်းပြန်ပြောလိုက်မယ်အဲလာတင်ကျဆိုင်ရနေတင်ဘာမှလုပ်လို့မရဘူးအိမ်ကတော့တမ်းခံဘလောက်ပဲချပါလေတို့ဘလောက်ပဲပြန်ပါလေတို့ပြောဟာဘလောက်ပဲဟိုသက်ရှင်တော့မှတော့ချပါလေချင်ပါလေပြောပြောတင်တော့လို့ပြန်ချောက်လိုက်မယ်ပြန်ချောက်ပါဘာလဲဖြည့်ကြည့်နော်အဲဒါကြောင့်ဒါကြောင့်အဲဒါတော့ဒီရတာရတော့ဒီကန်တော့လေဦးဇင်မေရိုကြီးကိုပြန်တော့လိုက်တော့ညာပြီးတော့တက်တက်လုံးမတော့မယ်ဗျာတဲ့ညာတကမလာဘူးနော်အဲ့ဒါရရရှင်မရရဲ့ဒီတော့ရှင်မရနဲ့ဒီရှင်မရရဲ့အာဘာဖြစ်တော်ကြီးနဲ့ဘောဘဥတင်ဝင်လေတူတူများတယ်ဒီတော့သင်္ကန်းဝင်လေညာတယ်ဒီတော့တက်လုံးညာတယ်အဲ့ဒါအာအဲ့လိုဝင်တော့တော့ရှင်မရရေးတဲ့ဝင်တော့တော့အဲ့ဒါဘာဖြစ်ရပြောတော့မှာဒီတော့မကူးတဲ့ဒုံလွားတွေကုန်ပြီးကြောက်ဆောက်ပြီးပါအောင်လေအဲ့ဒါဘောဘဝေကျောင်းဆောက်ပေးလိုက်နော်ဒါတို့က50မှာအမခံချင်ရရောင်းလာစာရုပ်ဆိုပြီးမှလိုက်ပေးကြည့်အောင်ပါနော်ဟဲ့ကျူကမေးပြီဆိုရင်ကျူကအာဒါကြီးဒုံတော့အပြည့်ဝမှာလားအာအရှင်ရဒကမကြီးမေးအောင်ပါဟာဒီပဲအဲ့ဒါများဒကမကြီးရဲ့မြင်သွင်းလိုက်တော့အာရှင်ရရတယ်များရဲ့ရှင်များအာရှင်ရဘာကြီးကိုခက်တော့ခက်လိုက်အာမင်းစဉ်းစားလို့ပါမင်းဘုရားကဆက်လာလို့မရအောင်။မလို့တော့နောက်ကျောင်းပြန်နေတာ။ခဲ့ကြည့်တော့နော်။နောက်ဆုံးပြည်လို့လည်းမှာဘာမှမိသားတန်ဖိုးမရှိတော့ဘူးလို့အဲ့ဒီမှာဒါလေးတန်ဖိုးရဖြစ်တော့အဲ့တော့လေစုံလေးနဲ့လာ။လာပြီးတော့မျောအောင်ကိုဥစ္စာမေးကြည့်တာ။မျောအောင်ကဘာလို့ထူတာလဲ။ရှင်မရတဲ့မျောအောင်ကိုထူတယ်ဆိုတာ။အဲ့ဒါရှင်မရကြည့်တာပြန်ဒီတော့အခုချားလိုက်ပြန်ပြုတ်လို့တနင်္လာဟောတယ်ရှင်မရညာတော့ဆိုတော့ကြွားကြအဲ့ဒီအလောင်းထဲမှာငားလို့ပြီးငားလားငားဆက်ချက်ပြီးတော့ဒီမှာဘာဟုတ်မလဲတော့မေးကြအောင်အဲ့ဒါဒီတရားကိုဆိုတော့ဟောလဲဟောလိုက်အဲ့ဒါကြောက်လဲမှာဟောတာအဲ့ဒါဆိုတော့မိုဟင်းကအချင်း20လောက်ချက်တာ10လေးတာတော့ပြီးပြီဘယ်နဲ့ဘာကမဲ့လို့မသိဘူးတော့အဲ့ဒါကြောင့်ဘုရားတို့ရေးတယ်အောင်ငါးစာရေးစာကျွေးရတယ်ဗျာနော်အနစ်သာရရှာမြရတဲ့ပြဿနာ။ဒါကြောင့်ဘုရားတို့ဆိုတာဒါလေးကိုဖန်ဝင်လိုက်တယ်။ဟာလည်းရှိရလူသိရွာတဲ့ဘုရားကစက်တွေဝက်တွေငတ်တွေတော့ဟာပျော်ပျော်ကြီးပြဘုရားတို့ဆိုတော့ရွာတဲ့တော်ကိုဒီငယ်တရားတော်သိနေပြီးစံစံနာချက်။ဟာပျော်ပျော်ရွှင်ရွှင်နဲ့ဝိုင်းခွဲ့ပြီးတော့စားလိုက်ကြတာ။ဒါကြောင့်မလို့ဘုရားတို့ဆိုရဲ့ဒီခန္ဓာကိုယ်ကြီးကသိဉာဏ်ဘုံနေတဲ့အိုင်းနေကပြောတာဘိုင်းနေကအဲဒါတရားကြည့်တဲ့ပြီးတော့တရားစကားမွေးလဲပြီးလဲပြီးတော့တင်းညာရုံခြံစည်းကိုစီးရတော့တာဘုရားဝင်တာပြီးလာခြံစည်းကိုစီးရတော့တာလေအဲဆေးရလဲပြီးလဲပြီးပါဖွင့်နေကြတော့အဲသူတို့မဟုတ်ဘူးလေပြီးလေးပါလေဘာလာလာမင်းရှိတော့ကတိရောကြီးရေဆိုတာတွေ့ပါတယ်ဘယ်ရောက်ကုန်ဘယ်ရောက်ပါလဲသူကဘူးစေးစုံတွေ့ပါလားအာစေးစုံပါလားအာဒီနေ့ကလည်းကျူဟာတို့ကအစ်စ်တို့တို့အမှုရိုးတက်အာလူ့ဘယ်ရဲ့ခါဆွဲအာကြည့်တယ်အဲ့ဒါကိုအာနာတယ်လို့တို့ကတော့လုပ်နေတာနော်အဲ့ဒါပြင်လိုက်တာဆက်လိုက်တာအရှင်မြတ်ရေပြီးတော့ရိုးရိုးနေအောင်လေဒီလိုဆိုရင်ရှင်မြတ်၈ပေါင်းကြီးအရှင်ဆိုရင်ဘေးဝလာပြရတယ်ပြန်လို့ဆွေးနေပြမှာဥမ္မာဥမ္မာဥမ္မာလို့ရတယ်ဥမ္မာနော်
收进来了，没收进来没收进来没有意义，老板变成钱上来的，看到我的别的就不变了，变了的，看到人家这个王老师啊，你把这个一点点的把路给他，哎呀，我这个人家有钱是有钱，这对我的人家也是三年啊，你把这对你上来，我对你上来，啊，我对他，第二对的，你来一点，这样，哎呀，第二年有公民年纪大一点，哦，哎呀，那么说，公民年纪大一点，你看他，你带来乡下来，你看他公民哦，然后那我要讲，只要有机会嘛，都得进咱们这边吧，好，也回来啦。电脑里面记录不得，等你毕业了没？这个网络，那都一根没弄了嘛，都得一个一样讲的。哦，济南都得送过来讲。哎呀，我说你也提他们矛盾，好多边防也没接，都到新疆了。新疆人都让去了边防，新疆人都说哎，你也送到边防的，他也没人家的。啊，有个人在南国不得去毕业，他妈毕业在哪里毕业？我也毕业，但人家人他妈送不了毕业。心里就是在那里嘟嘟了呀，在那里洗了呀，为了洗了就装了，看哪里和我家里了，还洗死了就装了，刚那面比那我们那个三年表面水，洗死了刚那家装洗，他把老板一天洗多少米，他把老板一天多少米，那天嘛都嘟了方便，爸妈叔叔母亲的，但我应该这个建议这个这个，其实是给买的咯。哎，那我要知道我农村都确实没来个啦，他忙我买单。哎呀，忙我鸟叔没空没了。哎呀，你鸟叔没空没来了，忙新来一个忙的，当年明年都交房交了。哎呀，忙我新来不成，忙今年的忙嘛，稀巴烂的。鸟叔没来个，忙你也不来嘛。哎，见他哟，对物业来说，他就对物业的呀。哎呀，你见到我对的面哦，啊，我第二天得找采访。这个国王们下面的技能建立的是什么呀？啊，现在阿布多比亚的，那边的国王是在大陆开的阿布多比亚的，本身呢住在那边，第六六干部嘛看样子好，看那是对你样的，哎呀，他妈不见都没，啊，毛也是一个嘛，不会那边啊。那比你差了，我骗人，我骗人哦，哎呀，这老宋没工资，都是比亚的开的。巴黎山，没有皮了嘛？哈，该今年嘛，这个王老师呢，不比了，不买这样好的，不是啊？什么面不搞不成的？小一点，干嘛一大把的？该这看这看这了，腰围的皮多啊？还要小一点，干嘛一大把的？不是啊？什么面不搞？这看这看，腰围的皮多，不是啊？先骂别人，别人，我不要怎么标高嘛？哦，没有，这个身上啊，你公园边都看了，都是我标我们标不来了，标不了，我没理你，别的老农民们，先过来嘛，今天六月了，阿龙要六月了，啊，这个把中文那里介绍来，今天六月了，对，今天我这边聊哦。既然阿布多这里的对焦是也放了嘛，哎呀，而且阿布多周围的门那个嘛，那年年都这样嘛，阿里也是嘛，这都没知道讲，三五零年高位了，七八年也不能标，标不标高位啊？哎，跟你讲，啊，三五年的涨价，那当然了，那年那我干嘛进来的嘛？哎，你又不知道，哎，那某年家发你屁屁呀，我就那种，那那鸡蛋都好了，哎，那下边了，第二边了，鸡蛋里阿布多也就一样，哎呀，这个晚上我在庙上，这个晚上庙里嘛少啦，我也跟他爹爹，别弄个到亚麻市叫劳动庙嘛，哎，那个邻居家来讨点钱来，你看俺爸不就是那个，这个就那个通通那里接下兄弟些钱来哦，他也不讲哦，俺那边。阿布多迪亚的系列是哪里啊？周边看里面，哎呀，阿布多迪亚的年年质量都那边，不知道哪里会单位来的嘛？哦，还有这个系列阿布多迪亚的周边，大家嘛说农民都没用，对呀，在搬家的累了，倒没联系。因为讲他们都下来，
အဲ့ဒီမှာဘာလို့လဲဆိုတော့အမေကြီးစီမွေတောင်းတာတောင်းလိုက်ရောမင်းစီကိုပြတော့လာမင်းရတယ်သမီးရဲသမီးရနေဆုံးဖြစ်တယ်အဲ့ဒီပြေးမှာပေါ့ဟိုကျန်တဲ့လူတွေကွဲပြီးတော့ပြေးအောင်မောင်မကလေးယောက်ရှိအဲ့ဒါလည်းဖြစ်ရမှာပေါ့အဲ့ဒါရှိရတယ်ကွဒီတော့ချက်ကိုမင်းကိုအမွေမပေးလို့ပြဿနာဆက်သူအများဆုံးလို့ရှိတယ်ရရတယ်ဘာလို့စီရတယ်တော့အဲ့ဒါနဲ့မင်းကိုစူပြောဟာသူ့ကိုအများကြီးမပြီးလို့မများကြီးမပြီးလို့အဲ့တော့မင်းပြောတဲ့ပဲအဲ့အမေကြီးပြောခဲ့တဲ့အမှုတော်ကံဒီကနေဒီတော့ဝစီမရဒီတိုင်းရှာနောက်ဒီကလေးချောင်းကစကားမပြောဘူးအဲ့တော့လေချောင်းကအမှုတွေပေါ့ဒါနဲ့ပဲသူတို့မကြည့်တတ်နိုင်ဘူးဆိုင်းကိုတော့ပြောစေးပါစေးရောကအမှုချာချာရှာမရအဲ့တော့ဘာလဲဆိုရင်မိပပြင်မာတဲ့အမှုတွေရှိုးစရှိတယ်တွေးရောပါလိမ့်ဆက်စစ်စေးကြည့်တဲ့အောင်စီဝါပြရဲ့ကျွတ်နေတယ်သူ့ဘက်ကစင်းရှိ။ဘာလဲဆိုရင်အဲ့ဒါခမင်းစင်ပါပြန်လာတယ်။အဲ့ဒါလည်းစီးတယ်ဆက်စစ်တယ်။ဒါလည်းပဲအမေကြီးကိုစူပြောလို့ရှိတယ်။အဲ့ဒါအဲ့ဒီကျတော့နောက်ပိုင်းချုံးပွေလိန်ပြီးတော့အဲ့ဒါပြန်သွားတာ။အောက်ဆုံး။ဆိုတော့သင်ချုံးစရာပေါ့နော်။ဒါမျိုးကပြန်ပါတဲ့အောက်ဆုံးပဲ။နောက်ပြီးတော့ရှိသေးတယ်ဦးမင်းတို့။အဲ့ဒါလည်းနေတိုင်းနေတိုင်းတော့ချက်တည်တယ်။မင်းရဲ့မိုးလင်းပြီးဆိုရင်တရက်ကအကောင်50လောက်တက်ရတယ်။ဒီလိုတက်ရတဲ့ဒီခါကတော့သူကဒီချက်ကိုဝဲလို့နေလာလို့ဆိုရင်သူကပြီးဖို့ရတယ်ချက်တော့ရင်းနှီးဖို့နဲ့တက်လာတယ်လက်လက်ဆက်ဆက်ပြောင်းတော့အဲဒီကနေ့ကျွန်တော်တို့ကဆိုတော့ချက်လာတယ်ရင်းနှီးတယ်ဖြစ်တယ်အဲ့တော့ပြည့်ပြီးတော့ပြောင်းအောင်အမှုရောက်ထုတ်လိုက်တယ်အဲနောက်လိုက်ပြီးတော့ပြောင်းအောင်ဆိုလို့ဒီချက်ရဲ့ရေဘင်းကိုကားလိုက်တယ်ဝက်ဆက်ပြရတယ်တဲ့အဲ့ဒီမှာအေးလေးနဲ့တွေးနေတယ်အဲ့တော့ခံပြီးရေဘင်းကိုထားချစ်ပြလိုက်တယ်ရဲရဲဆက်ဆက်သူ့ဘာရဲ့ဖြစ်တယ်ချက်ကသူ့ရဲ့အွေးနဲ့ပြည့်ချက်ချူရှူတယ်လုံးနေပြန်ပြီးတော့เนาะအဲ့ဒါကိုသူကဘယ်ရင်ရှိတ်ရစာလုံးရတယ်เนาะအဲ့ဒါနဲ့ကြည့်တော့ညမှတွင်သူသားနဲ့ပြည်ကြီးရတယ်ဒါနဲ့လည်းဆိုတော့မိလိုက်တယ်ဒီအပေါင်း50လောက်ပြတာเนาะတောင်းလိုက်တာဖြစ်တာတော်ပြီးငါအောင်ဆုံးကတော့ဘယ်လိုတော့ဒါရင်လုံးနေတယ်ဆိုရင်ငါမိပြည့်ကြီးကင်းနေတယ်ပေါ့เนาะဒါနဲ့တရားလေးနာတော့စိတ်ကြီးကပြန်လဲလာတယ်တော်ပြီးတော့ကောင်းကောင်းပေါ့ဇေယံကြီးကြောင်းစားတယ်အဲ့ဒါဇေယောစာ3ရက်လောက်ပြန်မှာဖြစ်တယ်နော်။ဒီလိုက်3ရက်ပြည့်တဲ့နေ့မှာတရားကံကြမ္မာမုံမင်းကတော့ပြန်နေတာ။လောကရဲ့အောက်ကုသိုလ်တရားတွေတော်တော်တပတ်ပြန်နေတာနော်။လာပြီးချိန်ကတော့ကျုပ်ပြီတက်လာ။ရှောင်ရွှဲလို့ရတယ်။ဒါကြောင့်အဲ့ဒီမှာရောက်တဲ့တဲ့ဘလို့ဖြစ်လာတဲ့ဆိုတဲ့အခါကျအင်းအဲတရားတော့မီးကပြတ်သွား။ပြတ်ရတဲ့ဒီမီးစက်တွေကိုစီကနှိုးဖို့ရတဲ့စီကမရှိဘူး။ဒါကမရှိရတဲ့ဒီမီးစက်နှိုးဖို့ဆိုတော့ဘာလို့အဝေးနာလေးကိုပြောင်းနေတယ်အဲ့ဒါစီချက်ဝင်ဆိုတော့အလက်ကတော့မိချက်ကတော့ခိုင်တာပေါ့နော်။ဒါဆိုဒီစီချက်မြေတိုင်းမှာဘုန်းတော်ကလည်းခိုင်တာ။အဲ့ဒါဖျက်ဆိုနေတဲ့တော့မိရဲ့ငိမ့်ပါ။အဲ့ငိမ့်တဲ့ချိန်မှာတော့မိကမိချက်ကိုဖျက်ပြင်းနေလိုက်။အဲ့တော့ညနေမိရတော့ပြင်းရှင်မှာရှိကချော်ပြီးတော့နေလိုက်မှာစီရအောင်လုပ်ပြတာအဲ့ဒါဘုလုံးကြီးပါ။ဒီဘုလုံးတော့ဒါကခန္ဓာကိုယ်ဘုလုံးကြီးနေတယ်ပေါ့။ဟောစနာလေးဒီလောကျောဆက်ပေါ့။ဒီတော့ကြည့်ရတာဒီမှာကျဲပြီရှင်ရွေးစိတ်တက်ခဲ့အောင်လုပ်ပြန်ရတယ်။ဒါကအောက်သူရဲ့တပတ်ပြန်ပြီးတော့ပြန်ရတာ။နောက်တော့ရှိတဲ့ဦးစင်းတို့ဒါလည်းပဲပြည့်ရမယ်ဦးစင်းတို့ဘိုးဘုံတွေကဘယ်သူမျိုးပြည့်။ဒါကတော့ဘာဖြစ်လဲဆိုတော့ပေါ်မပန်းနေသူဖြစ်နေတယ်။ကံတူချိုးခွေးပေါ်တာသူရဲ့အလေးလေးတွေရှိတယ်။အဲ့လောက်ရှိသူဖြစ်နေတာကိုအမေကအမြဲတမ်းပြောဆိုတာလေ။အမေကိုချောင်းနေတယ်လို့ပဲ။ဟာသူ့နဲ့ချက်တယ်လို့ပြောလို့ပြော။ဒါကအဲ့လောက်ချက်နေတာနောက်ဘုံပြည့်လဲဆိုတော့အာတရက်တော်ဦးဇင်းတို့သူရက်ပါမှာမိတော်တာမိမိဆိုကြအဲ့ဒါမျိုးဖက်ပြေးတဲ့ခါကျတော့သူမပြေးနိုင်ဘူးပေါ်ပါနေအဲ့ဒါမိတဲ့မှာသူကကလေးလေးအပေါင်းသူမိတကိုယ်လုံးတော့လောက်လာတော့နော်မိတော်တဲ့ကစဉ်းစားကြည့်တော့နော်အဲ့ဒါဘာလဲဆိုရင်မိဘပြင်မာခဲ့တဲ့အာဟုဇုတာမိဘကိုစော်ကားခဲ့တဲ့အာဟုဇုတာဒါကြောင့်သူသားတွေသူသမီးတွေလက်မှာသူငယ်လေးတွေပတ်ပါဒါကြောင့်မိဘကိုကျေးဇူးဆက်တော်ဆိုတာဘယ်တော့မှမိတော်ဧရာမမိဘကိုစော်ပါနေစီပြုတ်တူကအပြည့်ခံရတာတို့ကရွေးချယ်လို့မရစိုးရတဲ့အမိနဲ့တွေ့တယ်အမေခေါ်ရပါတယ်ဒါတော့ရှင်းတတ်တဲ့အမိနဲ့အေးခေါ်ရပါတယ်ကံကျမကသူ့ကိုမတန်းတည်းပြလိုက်တာဒါတော့ကံကျမကမင်းဒီအမေရဲ့ဝမ်းပိုက်ကိုမင်းသွားဒီအမေရဲ့ဝမ်းပိုက်ကိုမင်းသွားရမင်းဆိုပြီးတော့ဒီမိသားစုရဲ့ရှင်ဝင်နဲ့မင်းသွားရမယ်ပြလိုက်အတိတ်ကပြုတ်လို့ရတဲ့ကံတရားတွေကကိုပို့လိုက်တာသင်္ခါရပြည်ပြောဝါဝိုက်တာသူ့ရဲ့ကြောင့်ကဝိစာအချိန်မှသင်္ခါရမတွားရှင်လို့မရဘူးဒီမိသားစုကမတွားရှင်
ကျွေးချယ်လို့မရတော့လောက်ခဲ့တဲ့ခံပြရတယ်ပုတ်ပေးလိုက်ပုတ်ပေးလိုက်လို့ဆိုရင်ဒီမိသားစုနဲ့ကောင်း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 အမေရပြည့်ပဲပြည့်ရတယ်ဒါကလူရဲ့အမေရပြည့်ပဲပြည့်စော်သားမိစေပြုသူကပြည့်ခံရတယ်ပါမိမိရဲ့ကျေးဇူးရည်ဆက်နေမိမိရဲ့ကျေးဇူးရည်ဆက်နေဆိုတာပါတို့မတိခဲ့လို့တန်တရာဆက်ဆက်ပါမိဘရဲ့ကျေးဇူးပြရည်ဆက်ဖွင့်ပြရည်ဘဝတွေကအများကြီးပဲနော်ကျန်တဲ့ကျွေးပြီးခဲ့တဲ့ကျေးဇူးကိုခဏထားလိုက်။ကျန်တဲ့ဆောက်ရှောက်ပေးခဲ့တဲ့ကျေးဇူးကိုမရှင်းထားလိုက်။မွေးပေးခဲ့တဲ့ကျေးဇူးတရားတွေကလည်းလာလိုက်။လာပါဗျာ။တရားတွေ။ဝိရိယစိတ်တော်ပေါ်နေတော့။မှန်တယ်ကြည့်တော့။စလာမတော်လို့တရားဘုရား။သူရွေးချယ်လို့မရဘူးနော်။ဒါတော့ရှိတဲ့ဘဝကိုအောင်းဆုံးဖြတ်သန်းသွားရမှာ။ကျုံလာတဲ့ဘဝကိုအောင်းဆုံးဖြတ်သန်းသွားရမှာ။တို့ကောင်းဆုံးချက်တန်းတော့ကျူစာပြရမယ်เนาะအဲ့ရမလို့ပါလေမိမရဲ့ကိုကျေးဇူးပြရတယ်အဲ့ရသူတို့ပြန်မမိလိုက်ဘူးဒါဒီကံကတိတ်ကြောက်စရာကောင်းတာเนาะအဲ့ရလို့ဆင်းလို့ကြည့်လိုက်ပါတယ်ပါတယ်ဒါကြောင့်မလို့အာဟုသူတရားတွေအချိန်တည်းအကျိုးမပေးဘဲနေမှာလားကျူပေးပါလားအဲ့ရယနေ့မှစရင်အင်္ဂါဘဝကိုတော့ကျူစာပါဒုတိယဆယ်ဘဝကိုအဲ့ဒါတော့ရှောင်ကျင်းနိုင်အောင်ကျူစာပေးပါကံကားဘဝနဲ့ပတ်သက်လို့အဲ့ဒါတရားကဆင်းလို့ဆရာကြီးတို့ကဒါပြပါလားရှောင်ကျင်းတို့အမြဲတမ်းရက်တော့လည်းလာလျှောက်။ဘာလျှောက်လဲဆိုတော့ရှင်မြားရဲ့ခံငါးပါးနဲ့ရှင်မြားရဲ့ပါဏာတိပါဒအရိယအံပုမိစ္ဆာသာက။အဲလိုရှင်နဲ့ပြောလို့ဒီမုတ္တဝါဒပေါ့ဗျာနဲ့ဒီလေးပါးပဲပြောလက်ခံတယ်ဗျာ။ဒီသူရာမီရိယခံဆိုတာရှင်မြားပြုလို့ပြန်လည်းမခံဘူးဗျာ။ဘာလို့လဲဆိုတော့ဘုရားမူပြီးကတော့ပြင်တယ်သူရန်တော့ဘယ်ဗျာ။ဥစ္စာတည်းပြောရတာနော်။အဲလိုရှင်မြားစဉ်းစားကြည့်ဒါလို့ရှင်မြားနာဝတိနာလေးပါးသီလကိုကြောက်နေကြပါလားဟုတ်လားမှန်တော့ဆွေးစစ်နေကြတော့အဲ့ရှင်ရဲ့လေးပါးတော့ရှုပ်နေကြပါလားမရဘူးအဲ့ဒါလည်းပြုလို့ကျိုးရုပ်ကြီးလာလျှောက်ခဲ့ရှင်ရရဲ့ရှစ်ပါးသီလကိုဝိကာလဖြစ်ပြီးခုနှစ်ပါးလောက်ဆောင်ကြအောင်ရှင်ရမှာတော့အဲ့လိုဒီဥမာလေးလောက်ကဘာမှမပြောရှင်ရရဲ့စဉ်းစားကြည့်ရတဲ့ပြောလို့ကဲသူများလက်သက်မှန်တယ်ပြောလို့ကြားကြည့်ကြအဲ့တော့ဒါကူမကြိုက်တဲ့လူကအမှန်နဲ့ပြတယောက်တော့မှန်နဲ့ပြတို့လည်းကြိုက်တယ်ဗျာ။ဟာတို့ဘာသာပြောဒီမှာဆိုပါလေလေးနေရတယ်ဘာမကောင်းဘူးဗျာအမှန်နဲ့ပြတယ်။ဒီလိုဆက်ပြောတာနော်။အဲ့ဒါတော့ရှင်မြတ်တည်ရည်ပြရတော့ဗျာလေပြတို့အမှန်ဆိုရင်ပြတို့လိုက်ကြည့်တယ်ဗျာပြတို့မင်းဆိုပြတို့မူးပြီးကောင်းမသိကြဘူးဗျာ။ဒါလို့ရတာတော့ဘယ်လိုလဲ။အလုပ်ကနော်။အဲ့ဒါနဲ့ဆရာကြီးကဘာနဲ့ဥမာပြလဲဆိုရင်ဧသွဲနဲ့နေတဲ့နေမှာဒီပုံရရွားချန်ဆောင်တယ်။အဲ့ဒီရွားချန်တဲ့မှာဂျိုတော်ကြီးဆိုရင်ဝိုင်းတယ်ဒါနဲ့ဘာဖြစ်လို့ရတယ်မေးပြီ။ငါမီးရေနွားချန်တဲ့ကဂျူတော်ကြီးတိတ်ပြီလား။ဘာရေးအေးသေးဘူး။မေးသေးဘူးမီးချက်ထိုးဆောင်အောင်။နားရတယ်လည်းမေးတာလေငါမီးဂျူတော်ကြီးတိတ်ပြီလား။ဘာရေးဂျူတော်ကြီးတော့အိတ်ပါ။အေးအေးဒီလိုလည်းပဲသိချင်တယ်။ဒါနဲ့မီးဖြစ်သူကမကျေတော့ဘာ။ဘာလဲ။ဘာနဲ့မမိုင်းပါ။ဘယ်နဲ့ဒီကိုတယောက်ရှိတာ။ဒီဂျူတော်ကြီးကိုမေးတာ။ငါမီးလေးချမ်းမာရတယ်ခါလို့မေးပါဦး။တလေကကျေနပ်တယ်နော်။ဟုတ်ပါမမီးရဲ့မမီးကိုရှင်းလို့မပေါ့ဒီနွားရှင်ကဂျူတော်ကြီးကသူ့အိမ်မှာကျန်နေသွားတယ်ပြရတာသူ့မမီးကျန်နေသွားတယ်နောက်ရှက်တယ်ဒါကြောင့်ငါးပါးကိလာနဲ့ပါတယ်ကုလာမီရိယခေါ်ဆိုဂျူတော်ကြီးနဲ့ဘိုင်းနဲ့ကဂျူတော်ကြီးနဲ့ငယ်ချင်းတရားစံပြီးတဝိုင်းမှာဆွဲလိုက်တော့ဗာစစ်ပေါက်တယ်ပြောဗာစစ်ပေါက်တယ်ဘာမင်းတရားစံနေကြာပြီပါမယ်တို့အဲ့တော့ဒီမင်းကဘာလဲဘာလို့ဒီမဆွဲလဲဘာလို့လာပါ့။ဘာစစ်ပေါက်ပြောပြောဘာစစ်ပေါက်မဲ့ဒါကတော့ဘုရားတွေရောကျန်တဲ့မြေသာရုပ်တွေရောဒါကျေစုဆက်ပါတယ်တကယ်လို့ငယ်ဒီကနေ့ပြန်ပြီးတော့အဲ့တော့အယက်ဆိုင်ကျန်သွားရင်ဩော်ဒီဂျုံမျိုးစစ်ပေါက်ပြောပါဘာပေါက်အဲ့တော့သူသားတွေသူကြီးလည်းဖတ်တာအီမာမျိုးကလေးကဘာရက်ဆိုင်တော့ဟောဒီပါစေပေါ့မူးနေတော့ကွာမလုပ်နဲ့ဟမ်ကွယ်ထွက်လာတော့တတိပေါ့ဒါကြောင့်ခုကိုပြန်ဆုံးမှာဟောငါဂျူရောင်ကြီးစိတ်ကြီးပေါက်နေတာလားပြန်လဲတွက်တာဆုံးမှာပြန်တော့အဲ့လိုကြည့်ဂျူရောင်ကြီးဒါကြောင့်ကံငါးပါးကတူတာမီရက်ကြီးကျူလို့လာလို့ဆိုရင်တက်ရမှာလေဝင်လေကိုရမှာလေတော့မလေးဒါတော့လေရရရတောက်ရကြည့်ရသူတော်ဘာသာများပြန်မစော်ရမှာလေဝင်မလေးတော့အဲ့ဒါတော့ဘူးရဲ့ပြင်စားတည်ရတရဘိမိတတော်ရာမစေးတော့တော်တော်ငယ်ရှိဆိုင်ချင်းကျူးသွင်းတဲ့ခန္ဓာကိုယ်ရဲ့မှာဒီနေ့ရည်ရည်ကျူးစွနိုင်ခံပါလေအများကြီးလွယ်လွယ်နဲ့နေရတဲ့အခါရတယ်နော်ဒ
ဒီတော့ဒါတွေလည်းကျွန်တော်တို့တိတ်ကြောက်စရာပုံအနေနဲ့เนาะအဲဒါကြောင့်လို့တို့လူငယ်တွေအဲ့ဒီမှာပါပါတယ်ဒီတော့မိမိရဲ့ဘဝကိုအကောင်းဆုံးဖြတ်တန်းအောင်ကြိုးစားဖို့လိုတာတို့ပါတယ်တို့ပါတယ်ဒါကြောင့်လို့ဒီဘက်ကအဘုဒ္ဓတရားတွေမှာပြည့်စုံတဲ့အကျဉ်းသားကိုတွေ့ပြီဆိုရင်ဘုရားတန်ဝေကြီးဘာကြောင့်လဲတန်ဝေကြီးဥမာရှိတဲ့ဒီမိုင်းကကျွန်တော်တွေ့တော့တွေ့ခဲ့ပါတယ်ဗျာလေကျွန်တော်တန်ဝေကြီးဖြစ်ခဲ့ပါတယ်။ဒါနဲ့ယမမင်းကြီးကပတ်သွားအမောင်းနဲ့မိရှက်ကအဲဒီမှာမိရှက်ကအဲဒီမှာဒါနဲ့ယမမင်းကပြန်စဉ်းစားတယ်။ဩသူတော်တော်ပြပါလားတော်တော်ပြပါလား။အဲတော်တော်ပြပါလားဆိုတော့ချွတ်ချွတ်ပါလေဥစ္စာတို့ဒီလိုမိတဲ့ခါမှာဒီတော့မိလျော်နေတဲ့ပုံစံကအလူတွေပါလေပြေးခဲ့တယ်ဆိုရင်အလူပြေးတဲ့အခြေအနေမျိုးဒီကနေတန်တည်ပြရအလူပြေးတဲ့အခြေအနေမျိုးနော်အဲဒါပဲအမြန်တမ်းနေပြုတ်ခဲ့တယ်ဆိုရင်တော့ကြီးပြီတန်တည်တန်တည်ပြရတယ်နော်သူအားကိုးရပြီရှင်မမင်းကြီးဆိုတာကတော့မတွေ့ရတော့ချက်ဆရာတယ်ပေါ့သူကပို့ကဲပြင်းပြေးဖို့ရတယ်ဒါဆိုတော့ဒရီလေးကပြေးတာနော်ဒါတော့လည်းရှင်မမင်းကလည်းသူကရှင်မမင်းရဲ့ကြီးသွားတယ်ဘလို့ကြီးသွားတယ်အော်ငါငရေတို့ပါလေတွေ့ချင်ပြရတဲ့ပုံစံကြီးပြီးတော့တံဝေသာရလိုက်တာငါလေလူမျိုးလောကမှာလူဖြစ်ရရင်ကောင်းပါပဲ။ဇမမီးရလူဖြစ်ချင်တယ်နော်။ဒါတော့ဇမမီးရကဖြူငယ်ရောတဲ့ပြ။အမဲကံကြောင့်ကိုယ်တော်ကြီးသိဆက်တယ်လို့သူတွေးနေရတယ်။အဖြူကံကကုသိုလ်ကံကကျေးဇူးပြုတော့ပြုပေးလိုက်တော့ခံရအောင်။အဲဇမမီးနော်။အဖြူအမဲရောကုသိုလ်နဲ့အောက်ကိုရောတာ။အဲတော့ဇမမီးကနေတိုင်းနေပြီးသွားတယ်။အော်ငါလူပြည်လူလောကကိုရောက်ရင်ကောင်းပါပဲ။လူပြည်လူလောကမှာလူဖြစ်ရရင်ကောင်းပါပဲ။အဲ့တော့ရှင်မမင်းကြီးညီးသွားတယ်ဒီနေ့လူဘဝကိုကြားရချင်ပါကုသိုလ်ကောင်းမှုများများလုပ်လို့လားဆိုပါတယ်ခင်ဗျာဘုမအဲ့ဒါလည်းကြည့်ရဒီမှာကိန်းကအဲမေးနေရတာဘုမတို့ကလူတို့အဲဓမ္မယုံခုမှလည်းအလူကန်းတွေပြုလုပ်ခဲ့တယ်မှာဒါပေမဲ့ဓမ္မတဲ့ညီးတာတရားစကားတွေပြုလုပ်တယ်မှာမင်းအမြဲတမ်းနေပြုလုပ်ရတယ်မေးနေအာသူမေးနေပါဗျာကိုသားပဲနာမည်ပြတ်ရရတော့လုပ်ခဲ့တယ်ဆိုအမြအမြအဲ့ဒီပြေးဝေကလားရှင်မမင်းကသူ့ကိုအမြဲတမ်းပြေးဝေပြည်လားကြည်လားနော်အဲ့တော့ရှင်မမင်းကသူ့ကိုအမြဲတမ်းပြေးဝေပြည်ဩသင်ကကျွန်တော်ကိုအမြဲတမ်းပြေးဝေပြည်လေတဲ့သင်ရဲ့သူ့ကိုလည်းပြောပါသင်ရဲ့သူ့ကိုလည်းအဲ့တော့ပြန်လှည့်ပြီးတော့ကောင်းမြတ်တဲ့ပြန်ပြန်ပေါ့ပြန်ပို့လိုက်တယ်နော်ဒါကြောင့်ဒီလိုမှကြည့်လိုက်တော့ချင်းချင်းကြည့်လိုက်ကြည့်ရတယ်သူကသူ့ကိုကောင်းမှုကအမြဲတမ်းပြေးဝေတာရဲ့ကြီးရဲ့စီးပွားရေးကိုချင်းဆုံးပဲအဲ့လိုရှင်မနောက်ကတမန်တော်ရောက်လာပြီးတော့ခေါ်သွားပြီးလက်မောင်းနဲ့ဆွဲအဲ့တော့ဆွဲပြီးတော့သူ့ကိုခေါ်သွားပြီးယုံနာမလို့ပါနဲ့ဗျာမလို့ပါနဲ့မလို့ပါနဲ့မေးတာဘူးမင်းရဲ့မေးပြစ်နေမင်းခံရတော့ဟာရှင်မလိုက်ချင်ဘူးဗျာကျုပ်သားတဲ့သူတွေနဲ့ပြောတယ်လို့ရှိပြီမေးရဘူးချိန်တန်လားချိန်တန်လားရှင်းလာရင်ခွဲတော့မင်းချိန်တန်လားဒါကတော့မင်းချင်းလည်းအချို့ဘလို့ပါလေဗျာအချို့မလိုက်ချင်ပါဘူးမရဘူးမင်းရဲ့မိပြစ်မင်းကိုယ်တိုင်ခံရတော့ငရေရှစ်ဖက်ဆိုတာဒီဂရီချမှာပေါ့ဗျာအခုကငရေနေပေါ့တရားချောမှာစမ်းတတ်တော့ဒီစက်ကောင်ဟဲ့တော့တရားရှစ်ဖက်တော့ငရေတွေကသူ့ရေပို့တော့ဟဲ့တော့ကြီးရတဲ့သူ့ဘလို့လုပ်လဲဆိုတဲ့အဲ့ဒီမှာသူအမှန်နဲ့ညီရဲ့နေတန်ပြားကြီးရှစ်ဘူးအဲ့ဒီတန်ပြားကြီးနဲ့ဘရန်းဆိုတော့ပေါ့အဲ့မှာ78လမ်းမလားရှိတဲ့တန်ခါးလက်ပွားရတယ်။ဝမ်းဝမ်းဝမ်း။အဲဂျိုင်းယူထားတယ်။စိမတ်ထားတယ်။ဟာအဲ့ဒီကပတ်လို့လေ။အဲ့ဒီကနေပြွှဲ့မယ်အဲ့ဒီကချီတယ်။မိနေတဟုံတောက်လို့ခံရတာ။အဲ့ဒါလို့ပြီးတော့ပြီးခိုင်းတာ။တန်ပြားရပ်ပြီးတော့အာကျုပ်ဘလုံးပါလေဗျာ။ကုလုံးလုံးပါဗျာ။အဲ့တော့အမောင်းအမောင်းရဲ့မိုက်ပြီးမိရဲ့မိုက်ပြီးတာ။အမောင်းလုံးမိရဲ့တားတဲ့လက်စားသမီးနေနေစမ်းပတ်တာနော်ဘသူတည်တည်ရတည်ပိုင်းပြီးရစစ်ကြံနေတာလုပ်ခဲ့တယ်ပုံငါသားငါသမီးငါဆွေငါမျိုးဒါတော့ငါမိသားစုအစဉ်ပြင်းပြီးတော့ငါအောင်မြင်တာဆိုအလုပ်လုပ်မှာခက်ကြည့်လေအဲ့ဒီစီမှာသားနဲ့ကင်းတယ်ကင်းတယ်ပါဘူးသမီးနဲ့လည်းကင်းနိုင်လားကင်းတယ်ပါဘူးဒါဒီတော့ကဆိုအင်မနဲ့ချစ်လာပါလေခမုန်းနဲ့ခမုန်းမှာအပြန်နဲ့ကင်းနိုင်တော့အဲ့လိုရှင်သားစုတို့လက်ဆက်ဆက်တာအမလို့ပါလေဗျာကျုပ်နာလို့လို့ဘလို့ပါလေလဲအမောင်မေယာသင်ရဲ့ဘာကြီးကိုသင်ကိုယ်တိုင်ခံရရလားအဲ့တော့ကြီးတယ်အဲ့ဒီကနေပြီးတော့ပြုတ်ပြီးတော့မလုပ်နိုင်ဘူးဘို့အဲ့ဒီကပြုတ်ပြီးတော့ကျွန်တော်အဲ့မှာဟာဒီလောက်ကကြီးရတော့ဘင်ပုံငရဲဆိုတာရှိဘင်ပုံငရဲဆိုတာကမစင်ဝင်းရည်ဒီလိုကြီးတဲ့ကြီးတွေဆိုနေမစင်ဝင်းရည်မှာလောက်တင်ကြောရွှေလို့တက်တယ်အဲ့တော့စောက်ပါနဲ့ဒီလိုကြီးမစင်ဝင်းရည်မှာကြာနေတာဟာအဲ့တော့ဘုံဆိုတဲ့မှာတက်တယ်ဒီမစင်းလည်းမရှိတော့ပြ78လမ်းမှာတော့ပြတော့ပြခန္ဓာကိုယ်ဒုရင်းချင်စားတယ်
အဲ့တော့စားတာစားတာဒီအတိုင်းလေကုံမာမှာဆိုတော့ကုံနာကိုပြန်လေတိုးရတယ်အစားလိုက်ရင်ပြန်လိုက်ရင်ရှင်းလိုက်ရင်စားလိုက်ရင်အဲ့တော့မရဲဆိုတာသူကကလစ်ပြန်ပြီးကြတယ်ရှင်းပြဘလို့ခန္ဓာလို့လဲဗျာဒီယုံကြည်နဲ့ ጓ ရမှာမင်းဟောအဲ့ဒါမရဲဆိုတာကခံလို့နှိမ့်ဆက်လို့ပေါင်းတဲ့ခန္ဓာလို့လဲ ጓ ဒါနဲ့ဖုတ်မယ်ဆိုရင်ဖုတ်လို့ပေါင်းတယ်မိနဲ့ရှုမယ်ဆိုရင်ရှုလို့ပေါင်းတယ်ဒီအရေးမှာကျတော့အာဆန္ဒရှိတော့ပါလေဗျာဘလို့ပါလေဗျာဟာဘလို့ပါဗျာဟာဘလို့ပါလေဗျာနာလို့ပါဗျာအဲ့ဒါသစားစားနဲ့အော်အဲ့ဒီကနေတက်လာတယ်ဘယ်လိုလဲပြာဘူးရဲ့တယ်ပြာဘူးပါဒီခိုင်းတယ်ဒီခိုင်းတယ်ဟောဟာအဲ့ဒီမှာပြောက်ပြီးပြည်တယ်ပြည်တယ်အဲ့ဒီမှာတော့ရှော့ပြီးတော့ပြည်ရတယ်အမောင်းအမောင်းရဲ့မိပြစ်ကအမောင်းနဲ့ပါလေတက်စားတယ်ဒါတော့မောင်းရဲ့သားနဲ့လည်းမဆိုင်ဘူးမောင်းရဲ့သမီးနဲ့လည်းမောင်းရှူုံမြတ်တယ်ခါလေဇနီးနဲ့လည်းမဆိုင်ပြည့်ရဲ့ပြည့်တယ်သင်္ခွေဒါကြောင့်ရှာရတော့ပြည့်ရတယ်စားရတော့ခံရတော့ပြည့်ရပါဘူးဒိဋ္ဌာကရှာရတော့ပြည့်ရတယ်စားရတော့ပြည့်ရတယ်ခံရတော့ပြည့်ရတယ်ချင်းချင်းခံရတာဘာလို့ဒီကညာသူလို့ပါလေဗျာသူဘာကြီးစားလို့လို့ပါဗျာအဲ့တော့သူ့ကိုရည်လေးတွေတိုက်ပေါင်းများလာခဲ့တဲ့ဒီတိုက်အဲ့ဒါရည်လိုက်မယ်ဆိုတော့ဘာလို့ဒီမှာတန်းလို့ရည်ပြောတာအဲ့ဒါလေးဒါလည်းလောင်းခဲ့တယ်အဲ့တော့နောက်တယ်ဒွါရကုဘကအရင်ကြီးကိုကြာကြီးသန်းအမလို့ပါနေပြတို့ကိုသိဆက်တာဗျာအမလို့ပါနေပြအဲမရဘူးမေးပြစ်တဲ့ဘာပြစ်တယ်မေးပြစ်တယ်အဲ့ဒီကသူ့ဘာသာပါလဲဒါနည်းနည်းလေးတော့ပြူအောင်ပါဗျာအဲ့ဒါလည်းတန်တုံးတန်လေးပြူအစရဲထက်တလုံးကြီးပြစ်တယ်အဲ့တော့ဆိုခန္ဓာကိုယ်မှာမိခုံတော့ခံရတယ်အဲ့ဒါနဲ့လည်းထွက်ပြီးတော့ဘာပြစ်တာပြီးတော့လည်းလက်တန်လေးရဲ့ဆိုတာအာမေရောက်တဲ့အမိနေလေးဒီအရေးလက်မှတ်ရေးမှာဆိုကြတော့ကျွန်တော်တို့လက်မှတ်မျိုးကိုတက်တယ်ဟောအဲ့တော့လည်းတော့ခွင့်နေကြီးလိုက်ဆွဲတာဟာလက်ဆွဲတာလုံးဝနေကြောက်လို့ပါဟာလက်စားတာနဲ့ပေါ့ပဲပေါ့ရတယ်ဒီလိုကခွင့်နေကြီးလိုက်ဆွဲတာဥပမာပြမောတက်တော့ဒီစူးရတာဒီဘက်အသားကိုချစ်တာအသားကိုစူးရတယ်နောက်ကခွေးကပြီးတဲ့ရှင်းဆန်းဆွဲခြေောက်ကြီးတွေပြတ်ပါလာတယ်ခြေောက်ပစ်ကြီးတွေပေါက်လာတယ်လက်ကြီးတွေပြတ်ပါတယ်လက်ကပြန်ကွက်လာတယ်အဲ့ဒါနဲ့တုံတုံရင်ပြတ်ပြီးခံရတာဘယ်လိုကောင်းလဲတေပါလားတေဖို့လားခံရလားပြောပြောတေဖို့လားခံရမလားခံတော့ဝိသီဆိုရင်သိကျောက်เสียပါမယ်ဘယ်လိုလဲလေးဘက်လေးနဲ့မိရောက်မိရင်တောက်ပါမယ်နော်အဲဒီကနေလို့ဆိုတော့အောက်ရှင်ပြီးတော့မိရင်တောက်အောင်နဲ့ဒီရက်လေတော့မိရောက်မိရင်တောက်အောင်နဲ့အဲ့ဒါနဲ့ပြီးတာပြီးတာဟုတ်ရှိရတဲ့ဒါကြီးကအွဲ့တယ်နော်အဲ့ဒါအွဲ့တဲ့ချိန်မှာပြည်ပြီးလွတ်ပြီးဆိုပြီးတော့သူ့လဲရောက်တယ်ရင်းတယ်အဲ့ဒီကနေတော့ပြန်ပြန်တော့တော့ပေါ့ပွက်ဟာပြီးတော့ပြန်ပြန်ဟာရောက်ဂျင်းကိုခံပြန်ပြန်ပါလေစီစံအောက်တူကိုကန်ကျွေးခန္ဓာနဲ့ဆက်ဘာနဲ့ဆက်ခန္ဓာနဲ့ဆက်နောက်ရှိသေးတဲ့သံလျက်ငရဲဆိုတာကဒါတော့ဒီတိရွက်ကြီးကျွေကြတယ်ကျွေကြတယ်ဒါတော့တိရွက်ကြီးကျွေကြတဲ့အခါသံလျက်ကြီးခေါင်းပေါ်ကနားရှိနားပြက်တယ်နှာခေါင်းကြီးနှာခေါင်းပြက်တယ်လက်ကြီးလက်ပြက်တယ်ပြောတော့ဟာအဲ့ဒီမှာခံရတဲ့ဒုက္ခတွေကဒါကြောင့်မရေဒုက္ခတွေပြောရှင်ဘုရောမတိကဒီဝဲတဲ့မရေဒုက္ခတွေငါပြောရှင်ဘုရောမတိကဒီငရေဒုက္ခတွေအသေးစိတ်ဒီခုစီဒီခုစီပြောမှဆိုငါပြောတာပြိဋိကဆန်သွားတယ်မရေဒုက္ခကမဟုတ်ဘူးအနေလာလိုက်ဘုရားကိုလုံးကတဲ့ကံကျွေးတွေကဥမာသွားပြီးတော့ဆန်တယ်နော်အဲ့တော့ကိုလုံးကတဲ့ကံကျွေးတွေကဒါတွေကငရေမှာသွားပြီးတော့မျိုးစုံခံရတယ်အဲ့တော့ငရေငယ်တရားကျော်တဲ့ငရေကြီးရှိတဲ့ကြီးတယ်အဲ့ဒီကနေမှဒီကအာလုံသစ္စာပြည့်စုံမှာသင်ကတော့ဒီပေါင်းဘလို့ရှိရဟိုအစာတသက်လို့ဆိုရင်လောဟကိုမြေမှာခံရတယ်။ဒါတော့လောဟကိုမြေမှာသူသစ္စာကိုခံရတာနော်။ဒါတော့ဒီဘက်ကကြည့်ရတော့ဦးဇင်းတို့အာအောက်ချသွားလိုက်ပေါ်တက်လာလိုက်အောက်ချသွားဒီနေရာမှာမျိုးစုံခံရတဲ့ဒီဒုက္ခတွေ။အဲ့တော့ငရေဒုက္ခကလည်းနည်းနည်းလေးရှော့ပါပါ့။ဒါကတော့ဦးဇင်းတို့ဒီနေရာဒုက္ခတွေဒါကိုဘယ်လောက်ပြောလိုက်တာကလေးတယောက်ပဲ။အဲ့တော့ကလေးတယောက်ကရှော့တော့ဒီဘုန်းကြီးငရေကတက်လာကြတော့ပြီ။တတိယအဲ့တော့တခြားတင်တာမေးပြတင်တာမေးပြတာမေးချက်ကတည်ပြီးမှာပြောပါလေမေးချက်ကတည်ပြီးမှာတို့တော်လို့မေးပြမသိချင်ဘူးဆိုရင်တို့တော်မီဆယ်လောက်ရဲ့ကိုယ့်ရဲ့ဆက်က60ပြန်ဒါကြယ်ဦးလာလို့ဝိပဿနာစတင်ဟာကံကျွေးတွေဖြစ်နိုင်ပါတယ်ဗျာဒါတော့သံသရာကျွေးတွေဖြစ်နိုင်ပါတယ်ဝိပဿနာစတဲ့ရှင်းပြရမယ်ဖတ်ရဖို့လားပြောပါလေပြောပါလေပြောပါလေဘုမနနာဘဗဂန္နအနုမာနာရဝိမော
那别跑地里，阿古地里有皮跑了，就他来那嘛，对吧？农村就那皮跑地里不多点，那不多点。现在你都在京东上面，现在我们在京东上面，现在在京东上面，都在往那边上，咱们那边去嘛，那边边边，你也到那边上，咱们不干了，干嘛？今天这个，今天京东嘛，他京东那边是哪？把那干了没有？干了去了，年年见你啦，要来耶？那边那个那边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 ，哎，那边那边那边都比那边高很多米呀。那边那个那边那边那边都比过来的，小年那边那个那边那边，平时也是些马拉松的，别的马里边过来，过来了以后，下拉丁马拉，他们都下拉丁马拉啦。你有看到我朋友？没有。他们有看到我朋友？没有。别的马里边过来，过来了第二门的呀，下拉丁马拉。这边里面，少里面进来，进里的多里个，还多里不稀大个，过来的多里个，还多里不稀大个，恁卡丹的雷萨，有白的，恁卡丹个是雷萨个，恁卡丹个雷萨个，去比别六八的啥？恁两个低的年龄啊？你那个知道了，对方面低他的啊？都不念了，就呀，不念你呀。我说你看那天在那边呀，不在地，还在那边那边一旦那个都离呀，那边的屋里呀，我呀，那边那边呀，那边那个，还在那边那边，是不是蒙面呀？